ဟုတ်ဦးဇင်တို့ပါတရားဟောမှလည်းဆိုလို့ရှိရင်ကုဋ္ဌကနိကေဓမ္မဗရာပါဠိတော်မှာလာရှိတဲ့အရှင်အာနန္ဒာမထေရ်မြတ်မေးလျှောက်လို့မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဂါထာဒေသနာကိုအခြေခံပြီးတော့မြတ်ဗုဒ္ဓဤအဆုံးအမနှင့်တတိဤအစွမ်းလို့တရားကောင်းခြင်းတွေပြီးပြီးတော့ပေးသဘောင်းသူတော်ကောင်းတို့ကိုအရှင်တို့ဟောပါမယ်မြတ်ဗုဒ္ဓဤအဆုံးအမနှင့်တတိဤအစွမ်းတဲ့တရားကနှစ်ပိုင်းပေါ့နော်ပထမပိုင်းကမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့အဆုံးအမဒုတိယပိုင်းကအပမဒလို့အမည်ရတဲ့တတိတရားရဲ့အစွမ်းတတိအဲ့ဒါဥရှင်တို့ပထမပိုင်းကနေစပြီးတော့ပြောမယ်ဆိုလို့ရှိရင်မြတ်ဗုဒ္ဓဤအဆုံးအမဆိုတော့အလွန်တရာမှကြည်ပြတ်နေနည်းနည်းတယ်လို့နားလည်ထားကြတယ်ပေါ့နော်မြတ်စွာဘုရားရဲ့အဆုံးအမဆိုတာဣတကအဖြင့်၃ဘုံနိကေအဖြင့်၅ရက်ဓမ္မခန္ဓာအဖြင့်၈,၄၀၀အစရှိသည်ဖြင့်လွန်ကျက်ပြတ်နည်းနည်းခက်ခဲတဲ့တရားဒေသနာတွေလို့အလုံးမှတ်သားဖို့ထားကြအလွန်ကျက်ပြတ်နည်းနည်းတဲ့အဲ့ဒီတရားဒေသနာတွေကိုဦးဇင်တို့တူရာစုမယ်ဆိုရင်တော့မကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်စိတ်ကိုဓာဆိုတဲ့အဆုံးအမ၃ချက်ထဲကိုအကျုံးဝင်ရတယ်ဒါကြောင့်ဦးဇင်းတို့တစ်ချိန်လုံးကဒီတရားလေးကိုပဲအယိုးဆုံးနဲ့အကောင်းဆုံးတရားလို့တရားကောင်းစဉ်လေးပေးပြီးတော့ဟောဖို့ပါတယ်။ယိုးတာကတော့လူတိုင်းကြားဖို့နေလို့ဒါတဲ့ယိုးတဲ့တရားကတော့မရှိဘူး။ကလေးတွေကစပြီးတော့မိမိတို့လည်းပဲကလေးဘဝတွေကစပြီးတော့မကောင်းမှုရှောင်ကောင်းမှုရှောင်ဖြူအောင်စိတ်ကိုထားဆိုပြီးတော့စာအနေနဲ့ရောအထိပယ်အနေနဲ့ရောကျွန်းကျွန်းကျင်ကျင်လိမ့်လိမ့်မှာမှာတိထားကြတယ်မှတ်ထားကြတယ်ပေါ့နော်ဒါတဲ့ရိုးတဲ့တရားမရှိပါဘူးကောင်းတာကလည်းဒါတဲ့ကောင်းတဲ့တရားမရှိဘူးလို့အဲ့လိုပဲဥစဉ်ကတော့ခံစားရတယ်ဘာဖြစ်လို့လဲဆိုတော့အလွန်တရာမှပြီးပြည့်စုံနေမကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်ရှိကိုထားမြတ်ဗုဒ္ဓဤအဆုံးအမဆိုတာအဲ့ဒီအချက်၃ချက်ကိုဥစဉ်တို့ပြောမှာပါဓမ္မပဒပါဠိတော်မှာဂါထာလေးတစ်ပုဒ်ရှိတယ်။တဗ္ဗပပတအာကရဏံကုတလတုပတံပဒါသစိတပရိယောတပဏံဧတံဗုဒ္ဓနာသာရဏံတဲ့။ပါဠိရေဘုဟုတုတ္တလိုက်စားကြတဲ့ပုဂ္ဂိုလ်တွေဆိုရင်နှုတ်တဲ့အာဂုံတောင်ရှားကောင်းရမယ်ထင်ပါတယ်ဒီဂါထာလေး။တဗ္ဗပပတအာကရဏံကုတလတုပတံပဒါသစိတံပရိယောတပဏံဧတံဗုဒ္ဓနာသာသနာအတိဘေကဘာပြောလဲဆိုတော့တဗ္ဗပပတအကရဏံအလုံးစုံသောမကောင်းမှုတို့ကိုမပြုလုပ်ဖြစ်အောင်ရှောင်ကျင်ရမယ်ဆိုတဲ့အဆုံးအမကုသလတုပတံပါဒာကုသိုလ်ကောင်းမှုမှန်သမျှကိုမိမိတန်တာမှာပြည့်စုံအောင်ကြိုးစားအထောက်ကြရမယ်ဆိုတဲ့အဆုံးအမသစိတံပရိယောတပဏံမိမိရဲ့စိတ်ကိုဖြူရှင်တန်ရှင်းအပြည့်ကင်းအောင်ကြိုးစားအထောက်ကြရမယ်ဆိုတဲ့အဆုံးအမဆုံးမဘယ်နှချက်လဲဗျာ၃ချက်ဧတံဗုဒ္ဓနာသာသနာအဲ့ဒီအဆုံးအမ၃ပါးသည်ခင်္ဃဝါလို့တဲစုမကပွင့်တော်မူကြပြီဖြစ်တဲ့အစူစူသောဘုရားရှင်ကိုရောင်မြတ်ကြီးတို့ရဲ့အဆုံးအမပါတဲ့ဂေါတမဗုဒ္ဓမြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့တပါးရဲ့အဆုံးမတောင်မဟုတ်ဘူးတဲ့ဟုတ်လားပွင့်တော်မူပြီးသောဖုရားရှင်တိုင်းရဲ့အဆုံးအမပါတဲ့မကောင်းမှုဆောင်ကောင်းမှုဆောင်ဖြူအောင်ရှိကိုထားဘယ်တရားဒေသနာပဲဖြစ်ဖြစ်ဒီအချက်၃ချက်တည်းကိုမဝင်လို့မရဒီချက်၃ချက်တည်းကိုဝင်ရတယ်ဒါကြောင့်ဒါလေးကိုပေးသက်ပေါင်းသူတော်ကောင်းတို့အလွန်ရိုးရှင်းတဲ့တရားလေးကိုကျေကျေပြန့်ပြန့်ရှုထောင့်မျိုးစုံကနေကြည်ပြီးတော့ဦးဇင်းတို့ပြောကြည့်ရအောင်နော်ပထမမကောင်းမှုရှောင်ဆိုတာကနေစပြီးတော့ပြောရအောင်တဗ္ဗပပတအကရဏံအလုံးစုံသောမကောင်းမှုတို့ကိုမပြုလုပ်ဖြစ်အောင်ရှောင်ကျဉ်ကြရမယ်မကောင်းမှုရှောင်ဒီမကောင်းမှုရှောင်ဆိုတာနဲ့ပတ်သက်ပြီးတော့မကောင်းမှုဆိုတာဘာတွေကိုပြောတာလဲမကောင်းမှုကိုရှောင်ကျဉ်ဖို့အချို့သူသောဘုရားရှင်တွေဟာဘာကြောင့်တားမြစ်တာလဲဒီမိကွန်းလေးနှစ်ခုရဲ့အဖြေကိုကြည်ကြည်ပြန့်ပြန့်ပြည့်ပြည့်စုံစုံရှင်းရှင်းလင်းလင်းဖြေတတ်ဖို့လိုမယ်ပေါ့နော်မကောင်းမှုဆိုတာဘာတွေကိုပြောတာလဲဘာကြောင့်မကောင်းမှုကိုမပြုလုပ်ဖြစ်ဖို့တားမြစ်ရတာလဲ
မကောင်းမှုဟာဘာတွေလဲဆိုရင်တော့ဉာဏ်ဉာဏ်ဖြင့်မကောင်းမှုဆိုတာကာယကံမကောင်းမှုရှိတယ်ဝစီကံမကောင်းမှုရှိတယ်မနောကံမကောင်းမှုရှိအကျေအဖြစ်ပြောမယ်ဆိုရင်တော့မကောင်းမှုရဲ့နေပယ်ကအလွန်ကျေတယ်ဒီနေမှာဦးရှင်တို့မကောင်းမှုရှောင်ဆိုရင်တော့အများစုကသူမြတ်တတ်တာတွေသူတော်ဘာပြစီမတရားယူတာတွေအစရှိတဲ့ကြမ်းတမ်းတဲ့မကောင်းမှုတွေကိုသာလင်စိတ်ထဲမှာမကောင်းမှုလို့တွေးပြကြတယ်ပေါ့တဲ့တဲ့ပြောရရင်ကာယကံမကောင်းမှုဝစီကံမကောင်းမှုလောက်ကိုပဲမကောင်းမှုလို့ခေါင်းထဲမှာတွေးပြတယ်ပေါ့ကိုယ့်ရဲ့စိတ်ထဲမှာဖြစ်နေတဲ့မကောင်းမှုကိုကြတော့မကောင်းမှုလို့တွေးပြခဲတယ်ဒါကြောင့်မကောင်းမှုရှောင်လို့ပြောလိုက်ရင်ဩစိတ်ထဲမှာတော့မကောင်းမှုမဖြစ်ဖို့ကြိုးစားရမှာပါလားဆိုတဲ့အတွေးမျိုးလာခဲတယ်တကယ်တမ်းကမကောင်းမှုရှောင်ဆိုရင်စိတ်ထဲမှာတော့အကုသို့မဖြစ်အောင်မကောင်းမှုမဖြစ်အောင်ကြိုးစားကြရမှာလွယ်ပါမလားမလွယ်ဒါကြောင့်မကောင်းမှုဆိုတာအကျဉ်းမြန်ဖြင့်ကာယကံမကောင်းမှုဝစီကံမကောင်းမှုမနောကံမကောင်းမှုလို့၃မျိုးပေါ့မကောင်းမှုရဲ့နယ်ပယ်ဘယ်လောက်ကျယ်တယ်လဲဆိုတာကိုဦးဇင်းတို့ကောင်းမှုဆောင်ဆိုတာလေးရဲ့နောက်နားမှာပြောမယ်ကောင်းမှုရဲ့နယ်ကျယ်ပြန့်ပုံနဲ့ဆက်ဆက်ပြီးတော့ပြောမယ်ပေါ့နော်ခုလောလောဆယ်တော့ဘာကြောင့်မကောင်းမှုကိုရှောင်ဖို့မြတ်စွာဘုရားတားမြစ်ခဲ့တာလဲတကယ်လို့မြတ်တစုံတစ်ယောက်ကအဲ့လိုမေးမယ်ဆိုရင်ဘာကြောင့်မကောင်းမှုကိုရှောင်ဖို့မြတ်စွာဘုရားတမ်းမြစ်ခဲ့တာလဲလို့မေးမယ်ဆိုရင်ရှင်ရဲမာဆိုလို့လို့အဲ့ဒါလို့ထီထီမိမိရှင်းရှင်းလင်းလင်းဖြေတက်စေခြင်းဘာဖြစ်လို့မကောင်းမှုကိုရှောင်ကြဖို့မြတ်စွာဘုရားတမ်းမြစ်တာလဲဗျာရှင်ရဲမာဆိုလို့ရှင်ရဲမာဆိုလို့စောစောကတခါလေးကဥစဉ်ကိုရှောက်တယ်ပေးတက်ကိုမေးပါဦးတဲ့ပေးတက်နည်းနည်းတက်ကြွလာအောင်ဥစဉ်ကအေးစီစီတီတီငင်ငင်ထိုင်ပြီးတော့နားနေကြတာအလုံးစိတ်ဝင်စားမှုရှိတယ်လို့ထင်ပါတယ်။ဒါကြောင့်အဲ့လိုမေးတာကိုလည်းဥစဉ်ကသိပြီးတော့အလေးအထားမရှိဘူး။ဆောင်ဘုတ်တွေပါလေချပေးတာလည်းသိပြီးတော့မရှိဘူး။ကိုပြောချင်တာတော့ပဲအောက်မေးထား။ဟုတ်လား။ကိုပြောချင်တာပဲကိုစွတ်ပြောနေတယ်ဆိုကြပါစို့နော်။အဲ့ဒါခုမကောင်းမှုကိုရှောင်ဖို့ဘာကြောင့်မြတ်စွာဘုရားတမ်းပြတော်မူခဲ့တာလဲလို့မေးရင်ရှင်ရဲမာဆိုလို့ဒါတော့မမေ့နဲ့နော်။ဒီအချက်ကိုမမေ့နဲ့နော်။ရှင်ရဲမာဆိုလို့မကောင်းမှုသည်အကြောင်းတရားဖြစ်တယ်ဆင်းရဲမှုသည်အကျိုးတရားဖြစ်တယ်မကောင်းမှုနဲ့ဆင်းရဲဒုက္ခသည်အကြောင်းအကျိုးတစ်စုံနော်မကောင်းမှုကိုမရှောင်မဲနဲ့ဆင်းရဲဒုက္ခကမလွတ်နိုင်မကောင်းမှုကိုပြုမိမယ်ဆိုရင်တော့အကျိုးတရားဖြစ်တဲ့ဆင်းရဲဒုက္ခကိုတေချာဖို့သင်ပယ်ရလိမ့်မယ်အကြောင်းကိုပြုမိရင်အကျိုးတရားဆိုတာရှောင်လို့မရဘဝမှာဖြစ်နေတာတွေကကိုဖြစ်ခြင်းသာသူဖြစ်ခြင်းသာကိုဆန္ဒသူဆန္ဒအလျောက်ဖြစ်နေကြတာမဟုတ်အကြောင်းရှိသည့်အားလျော်စွာဖြစ်နေကြတာဟုတ်လားဒါကြောင့်မကောင်းမှုဆိုတဲ့အကြောင်းတရားကိုရှောင်မှသာလျှင်ဆင်းရဲခြင်းဆိုတဲ့အကျိုးတရားကလွတ်ငြိမ်းချမ်းသာခွင့်ရကြမယ်ဟုတ်ဒါကြောင့်မကောင်းမှုကိုရှောင်ဖို့ဘာကြောင့်မြတ်စွာဘုရားတမ်းမြစ်တာလဲလို့မေးရင်ဆင်းရဲမှဆိုလို့ဒီနေရာမှာမကောင်းမှုနဲ့ဆင်းရဲဒုက္ခသည်အကြောင်းအကျိုးသဘောဖြစ်တယ်ဆိုတာလေးကိုပို့ပြီးတော့ပေါ်လွင်ထင်ရှားသွားအောင်ဥဒံပါဠိတော်မှာမြတ်စွာဘုရားကြူရင်ခဲ့တဲ့ဂါထာလေးတစ်ခုကိုပြောမယ်နော်ဥဒံဆိုတာကစောစောကလည်းပြောခဲ့ဘူးပါလေစိတ်ထဲမှာမဆန့်တော့လို့နှုတ်တော်ကနေအလိုလိုရှမ်းကြလာတဲ့စကားမျိုးဒါကိုဥဒံစကားလို့ခေါ်အဲ့ဒီဥဒံစကားလေးတွေကြီးစုပြီးတော့မှတ်တမ်းတင်ထားတာဦးဇင်းတို့ခုတ်တကနိကေထဲမှာဥဒံပါဠိတော်ဆိုပြီးတော့ရှိတယ်နော်ခုအဲ့ဒီဂါထာလေးတစ်ခုပြောပြမယ်ဒီဂါထာလေးကိုမပြောသေးခင်မှာဒီဂါထာလေးမြတ်စွာဘုရားနှုတ်တော်ကနေပြီးတော့အလိုလိုဥဒန်းကျူးရင်သွားအောင်အကြောင်းဖန်လာတဲ့အကြောင်းတရားလေးကိုအရင်ပြောပြမြတ်စွာဘုရားအခါတစ်ပါးမှာရေတဝန်ကျောင်းတော်ကနေပြီးတော့သာဝတိမြို့ထဲကိုဆုံးခံကြွအဲ့လိုဆုံးခံကြွတဲ့အခါကျတော့သာဝတိမြို့ရဲ့အရှင်နာလေးမှာရေကန်ကြီးတစ်ခန်ရှိတယ်အဲ့ဒီရေကန်ကြီးဘေးကနေမြတ်စွာဘုရားဖြတ်လျှောက်ရတယ်အဲ့လိုမြတ်စွာဘုရားကြွသွားတော့ရေကန်ထဲမှာကလေးတွေငါးဖန်းနေတာတွေ့ရတယ်ဟဲ့ဒါကိုမြင်တဲ့အခါကျတော့မြတ်စွာဘုရားကဒါကလေးတွေပဲယူပြီးတော့လစ်လျူမရှိဘူးအဲ့ဒီကလေးတွေကိုခြေသားတို့လာကြဒီနားလာကြအဲ့လိုခေါ်တဲ့အခါကလေးတွေမြတ်စွာဘုရားနဲ့ရောက်လာတော့မြတ်စွာဘုရားကအဲ့ဒီကလေးတွေကိုအဖက်လှုပ်ပြီးတော့စကားပြောတယ်။ဘာပြောတော့ဆိုတော့ခြေသားတို့မင်းတို့ဟာဆင်းရဲဒုက္ခကိုကြောက်သလားတဲ့။ဒါကလေးတွေကမှန်လားပါဗျာတပည့်တို့ဆင်းရဲဒုက္ခကိုကြောက်ပါတယ်ဗျာ။ရှင်ရဲ့ဒုက္ခလူတိုင်းကြောက်တာပေါ့ဆက်ပြီးတော့မေးတယ်တဲ့မြတ်စွာဘုရားကခြေသားတို့မင်းတို့ဟာရှင်ရဲ့ဒုက္ခကိုနှစ်သက်ကြသလားတဲ့
ဆိုတော့ဗျာဒီလိုဆင်းရဲဒုက္ခကိုမနှစ်သက်ကြပါဘူးဗျာပင်ကိုအသိဉာဏ်ရှိတဲ့လူမှန်ရင်ဒီလိုပဲဖြေရမှာပေါ့နော်ဆင်းရဲဒုက္ခကိုကြောက်ပါတယ်ဆင်းရဲဒုက္ခကိုမနှစ်သက်ကြပါဘူးတဲ့အဲ့ဒါလို့ဆင်းရဲဒုက္ခကိုကြောက်ပါတယ်ဗျာဆင်းရဲဒုက္ခကိုမနှစ်သက်ကြပါဘူးလို့ဖြေတဲ့ကလေးတွေရဲ့ရှေ့မှာမြတ်စွာဘုရားနှုတ်တော်ကနေအလိုလိုဥဒ္ဒံစကားထွက်လာတယ်သစီဘာယထဒုက္ခတသစီဟောဒုက္ခမပိယမာကတ္ထဘာပကံကမ္မအာဝိဝါယတိဝါရဟောတဲ့အဓိပ္ပာယ်ကဘာပြောလဲဆိုတော့သစီဘာယထဒုက္ခတဆင်းရဲဒုက္ခကိုတကယ်လို့သင်တို့ဟာကြောက်ကြတယ်ဆိုလို့ရှိရဲ့သစီဟောဒုက္ခမပိယံဆင်းရဲဒုက္ခကိုသင်တို့ဟာတကယ်လို့မနှစ်သက်ကြဘူးဆိုလို့ရှိရဲ့မာကတ္ထဘာပကံကမ္မအာဝိဝါယတိဝါရဟောလူရှိမှာပဲဖြစ်ဖြစ်ကိုယ်ရမှာပဲဖြစ်ဖြစ်မကောင်းတာကိုမလုပ်ရဘူးတဲ့ဟောဆင်းရဲကိုကြောက်တယ်ဆင်းရဲကိုမနှစ်သက်ဘူးဆိုရင်လူရှိမှာပဲဖြစ်ဖြစ်လူကိုယ်ရမှာပဲဖြစ်ဖြစ်မကောင်းမှုကိုမဟုတ်တာတွေကိုမလုပ်ရဘူးတဲ့ဒီနေ့မှာစဉ်းစားစရာစကားကတော့အာဝိဝါယတိဝါရဟောဆိုတဲ့စကားမကောင်းမှုမလုပ်နဲ့လို့ရိုးရိုးမပြောဘဲနဲ့ရှေ့တယ်ပဲဖြစ်ဖြစ်ကိုယ်ရမှာပဲဖြစ်ဖြစ်ဆိုတဲ့ဝိသေသနာစကားလေးထည့်ထားဘာလို့အဲ့ဒါလေးထည့်ထားစဉ်းစားတရားရှိတယ်။ဒီကဓမ္မတို့ဦးရှင်တို့ဥထုရှင်တွေလူသားမန္တေဟာများသောအားဖြင့်လူရှိသူရှိမှာတော့ဟာဟာပါပါနေကြတာသူသူကိုကိုဟုတ်လားလူကိုယ်ရာရောက်ပြီးစိတ်ကိုယ်ရာရောက်ပြီးဆိုရင်တော့စိတ်အလိုလိုက်ပြီးတော့ထင်တိုင်းကျေးကြတာနော်ဒါကြောင့်မြတ်စွာဘုရားကရှေ့မှာပဲဖြစ်ဖြစ်ကိုယ်ရာမှာပဲဖြစ်ဖြစ်ဆင်းရဲကိုယ်တာကြောက်တယ်ဆင်းရဲကိုယ်တာမနှစ်သက်ကြဘူးဆိုလို့ရှိရင်တော့မကောင်းတာကိုမလုပ်ရဘူးတဲ့တကယ်လို့မကောင်းမှုကိုသင်တို့လုပ်ကြမယ်ဆိုလို့ရှိရင်ထွက်ပြေးသောလည်းပဲဆင်းရဲဒုက္ခကမလွတ်နိုင်ဘူးတဲ့ဟောအဲ့ဒါလေးပါသေးတယ်နော်မကောင်းမှုကိုသာလုပ်မိမယ်ဆိုရင်တော့ထွက်ပြေးသောလည်းပဲဆင်းရဲဒုက္ခကမလွတ်နိုင်ဘူးတဲ့ဟုတ်လားအကြောင်းအကျိုးလောကကြီးကိုအကြောင်းတရားကိုပြုမိပြီဆိုရင်အကျိုးတရားကိုသိမ့်ပယ်ရလိမ့်မယ်ဟုတ်ရဲ့လားဒါကြောင့်စောစောကမကောင်းမှုနဲ့ဆင်းရဲဒုက္ခဆိုတာအကြောင်းအကျိုးသဘောလို့ဒါပြောခဲ့တာနော်။ဒါကြောင့်မြတ်စွာဘုရားဘာကြောင့်မကောင်းမှုကိုမပြုလုပ်ကြဖို့တမ်းပြတော်မူခဲ့တာလဲလို့မေးရင်ဆင်းရဲမှာဆိုလို့နော်ဒါကဦးရှင်တို့မကောင်းမှုမပြုရဘူးလို့တမ်းပြရခြင်းရဲ့အဓိကအကြောင်းရင်းပေါ့။ဦးရှင်တို့ပြောစရာအချက်လက်ကများနေတော့ဒီလောက်ပဲမကောင်းမှုရှောင်ပြီးရအောင်။မကောင်းမှုရှောင်ပြီးတော့ဘာလာမလို့ကောင်းမှုရှောင်ကုသလတုပတံပဒာကောင်းတာမှန်တယ်မြတ်မိမိတန်တာမှာဖြစ်ပေါ်အောင်ကြိုးစားရပဲဒီနေ့မှာကောင်းမှုဆိုတာကလည်းပဲကာယကံကောင်းမှုရှိတယ်ဝစီကံကောင်းမှုရှိတယ်မနောကံကောင်းမှုရှိတယ်အဲ့ဒါကိုဦးရှင်တို့ရှိသူတော်ကောင်းကြီးတွေကကောင်းမှုဆောင်လို့ဒီလိုလေးအနှစ်သာရရှိရှိရေးတယ်ဆောင်ဆိုတဲ့စကားလုံးလေးကအလွန်အတိတ်ပဲကောင်းတယ်ဆောင်တယ်ဆိုတာကအမြဲတမ်းလို့လည်းပဲအတိတ်ပဲကတက်ရောက်ဟုတ်တယ်မဟုတ်လားအဲ့တော့ဆိုလိုတာကကုသိုလ်ကောင်းမှုတစ်မျိုးမဟုတ်တစ်မျိုးမိမိတန်တမှာအမြဲတမ်းဖြစ်အောင်ကြိုးစားရမယ်ဆိုတဲ့အဓိပ္ပာယ်ဟုတ်လားဒါကဦးဇင်းတို့စဉ်းစားစရာလေးကိုပြောတာအဲ့တော့ဒီကောင်းမှုကိုလည်းဘာကြောင့်ဆောင်ထားကြဖို့မိမိတန်တမှာဖြစ်ပေါ်အောင်ကြိုးစားကြဖို့ဘုရားအဆူဆူတိုက်တွန်းတော်မူခဲ့တာလေဘာကြောင့်ကောင်းမှုကိုပြုကြရလို့တိုက်တွန်းခဲ့ရတာတို့တကယ်လို့သာတစ်ဆုံးတစ်ယောက်ကအဲ့လိုမေးမယ်ဆိုရင်ချမ်းသာစေခြင်းလို့ပါလို့ဒီလိုတူတူလေးထိထိမိမိလေးဖြေရမယ်။ဘာဖြစ်လို့လဲတော့ချမ်းသာစေခြင်းပေါ့နော်။ကုသိုလ်ကောင်းမှုသည်အကြောင်းတရားချမ်းသာဒုက္ခသည်အကျိုးတရားကုသိုလ်ကောင်းမှုနဲ့ချမ်းသာဒုက္ခဆိုတာအကြောင်းအကျိုးတစ်စုံ။အဲ့တော့အကြောင်းအကျိုးဘယ်နှစုံရှိသွားပြီဦးဇင်းပြောတာ။နှစ်စုံရှိသွားတယ်နော်။မကောင်းမှုနဲ့ဆင်းရဲဒုက္ခသည်အကြောင်းအကျိုးတစ်စုံ။ကောင်းမှုနဲ့ချမ်းသာဒုက္ခသည်အကြောင်းအကျိုးတစ်စုံ။ဘယ်သူကမှမကောင်းမှုသည်ဆင်းရဲကျိုးကိုပေးစီကောင်းမှုသည်ချမ်းသာကျိုးကိုပေးစီလို့ဖန်တီးထားတာမဟုတ်တဘာဝတရားကြီးရဲ့သဘောကဒီတိုင်းမယုတ်သည်ဆိုရင်တော့ဆက်မှာပဲထန်းလျက်ဆိုရင်တော့ချိုမှာပဲဒီသဘောပဲဟုတ်လားဒါကြောင့်ဦးဇင်းတို့အဘိဓမ္မာကျမ်းစာတွေထဲမှာအကုသိုလ်နဲ့ပတ်သက်ပြီးတော့ဘယ်လိုပြောလဲအကုသလံတာဝိဇ္ဇဒုက္ခဝိပါကလက္ခဏာမကောင်းမှုဆိုတာတာဝိဇ္ဇအပြစ်နဲ့တကွဖြစ်တယ်ဒုက္ခဝိပါကလက္ခဏာဆင်းရဲတဲ့အကျိုးကိုပေးတဲ့သဘာဝရှိတယ်ဒါသူ့ရဲ့ပင်ကိုယ်သဘောပဲဒါသူ့ကိုကိုယ်သွမ်းပြီးတော့ထိမိမယ်ဆိုရင်တော့သူကတော့သူ့ရဲ့အစွမ်းကိုပြမှာအဲ့ဒါလိုပဲကောင်းမှုမှလည်းပဲအစွမ်းရှိတယ်သ
ူရဲ့ပင်ကိုသဘောလက္ခဏာတွေရှိတယ်။ကုသလံအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာ။ကုသိုလ်ဆိုတာအနာဝိဇ္ဇအပြစ်ကင်းတဲ့သဘောရှိတယ်။ဒုက္ခဝိပါကချမ်းသာဒုက္ခကိုအကျိုးပေးတဲ့လက္ခဏာရှိတယ်။ဟုတ်လား။ဒါကြောင့်ဘာကြောင့်ကောင်းမှုကိုပြုဖို့မြတ်စွာဘုရားတိုက်တွန်းတာလဲလို့မေးရင်ချမ်းသာစေခြင်းလို့ကောင်းမှုနဲ့ချမ်းသာဒုက္ခသည်အကြောင်းအကျိုးသဘောဒါကြောင့်ဦးဇင်းတို့အင်္ဂုတ္တပါဠိတော်တတ္တကနိပတ်ထဲမှာမြတ်စွာဘုရားဟောထားတဲ့အလွန်ထင်ရှားတဲ့စကားလေးတစ်ခုရှိတယ်ပေတတို့ကြားဥပါရယ်ပုံညံဘိက္ခဝေမာဘာယိဋ္ဌဒုက္ခတေတံအဓိဝဆနပုံညံဘိက္ခဝေမာဘာယိဋ္ဌဒါလေးတော့ကြားဥမယ်ထင်ပါဘိက္ခဝေယဟန်တော်တို့ပုံညံကုသိုလ်ကောင်းမှုကိုမာဘာယိဋ္ဌမကြောက်ကြကုန်နဲ့ယဟန်တို့ကောင်းမှုကိုမကြောက်နဲ့တဲ့ကောင်းမှုကိုမကြောက်နဲ့ဆိုတဲ့စကားလေးကဒါကမှတော့ဦးဇင်းတို့တို့ကကောင်းမှုကိုနည်းနည်းတော့ကြောက်တယ်ဆိုတဲ့အတိအပယ်ကိုတဲ့ရောက်စေတယ်။ဟုတ်တယ်မဟုတ်လား။ဟောကြောက်တယ်ဆိုတာတဲ့ကောင်းမှုပြုရင်တိတ်ပြီးတော့စိတ်မထက်သန်ဘူးမရဲရှင့်ဘူးမရဲဝံ့ဘူး။ကိုယ့်ကိုယ်ကိုအရန်ကြီးဆုံးမပြီးတော့တိုက်တွန်းနိုင်မှနှိုးဆော်နိုင်မှရှိရင်နည်းနည်းပဲရွေ့ရတာ။ဟုတ်လား။ဒါကြောင့်ကောင်းမှုကိုဘာလဲတော့ရဲရဲဝံ့ဝံ့လို့ဒါပြောတာပါနော်။ကောင်းမှုကိုမကြောက်ကြနဲ့။ပုံညံဘိက္ခဝေမာမာယိဋ္ဌယဟန်တို့ကောင်းမှုကိုမကြောက်ကြနဲ့။ဒုက္ခတေတံအဓိဝဆနံကောင်းမှုဆိုတာချမ်းသာဒုက္ခရဲ့နာမည်တဲ့ဟောဘယ်လောက်အားရှိကြလဲကောင်းကောင်းမှုဆိုတာဘာရဲ့နာမည်ချမ်းသာဒုက္ခရဲ့နာမည်ဒီနေရာမှာကောင်းမှုကလည်းပဲသောတော်ကပြောခဲ့တယ်ကာယကံကောင်းမှုဝစီကံကောင်းမှုမနောကံကောင်းမှုလို့၃မျိုးအဲ့ဒီထဲမှာအလွန်အသုံးများတဲ့ဘာသာရေးဟောတာနဲ့ပြောရရင်ကောင်းမှုကဒါနကောင်းမှုရှိတယ်သီလကောင်းမှုရှိတယ်တမာတိကောင်းမှုရှိတယ်ပညာကောင်းမှုရှိတယ်၄မျိုးအုပ်စုကြီး၄စုဒါကတော့အပြီးအမှစကားခက်ဆန်ဆန်ပေါ့နော်ဒါနာသီလတမာတိပညာသူတက်ပို့ပြီးတော့အပြီးအမှဆန်တဲ့စကားနဲ့ပြောရရင်တော့အလောဘအဒေါသအမောဟအခြေခံတဲ့တဘာဝဟုတ်လားအဲ့တော့ဘေးသက်ပေါင်းသူတို့ကောင်းတို့ကောင်းမှုရဲ့အဓိပ္ပာယ်ကောင်းမှုရဲ့နေပယ်ကလည်းအလွန်ကျေတယ်ဒီနေရာမှာဦးဇင်းတို့မကောင်းမှုနဲ့ကောင်းမှုဟာနေပယ်အလွန်ကျေတယ်ဆိုတာကိုနားလည်ဖို့အတွက်တနည်းအားဖြင့်အကုသိုလ်နဲ့ကုသိုလ်ရဲ့သဘာဝတွေကိုပို့ပြီးတော့သဘောပေါက်ဖို့အတွက်သံယုတ်ပါဠိတော်မှာမြတ်စွာဘုရားဟောထားတဲ့ကုသိုလ်နဲ့အကုသိုလ်ဆိုတာနဲ့ပတ်သက်တဲ့ဒေသနာလေးအကျဉ်းမြင်လေးပြောပြပါဟောထားတော့ဆိုတော့ယဟန်တို့တဲ့အကုသိုလ်အကုသိုလ်လို့မှန်မှန်ကန်ကန်ပြောကျင်တဲ့ဆိုရင်និဝရဏတရား၅ပါးကိုအကုသိုလ်လို့ပြောလိုက်ပါတဲ့និဝရဏတရား၅ပါးသည်တသက်သောအကုသိုလ်တရားမျှတာဖြစ်တယ်တဲ့အကုသိုလ်ဆိုတာကိုမှန်မှန်ကန်ကန်ပြောနိုင်နေတယ်ဆိုရင်ဘာကိုပြောရမလဲ။နိဗ္ဗာန်တရား၅ပါးကိုအကုသိုလ်လို့ပြောတဲ့။ယဟန်တို့တဲ့ကုသိုလ်ကုသိုလ်လို့မှန်မှန်ကန်ကန်ပြောခြင်းတယ်ဆိုရင်တော့တတိပဋ္ဌာန်တရား၄ပါးကိုကုသိုလ်လို့ပြောလိုက်ပါတဲ့။တတိပဋ္ဌာန်တရား၄ပါးသည်တသက်သောကုသိုလ်ကောင်းမှုဖြစ်တယ်တဲ့။ဟောကုသိုလ်ကုသိုလ်လို့မှန်မှန်ကန်ကန်ပြောခြင်းတယ်ဆိုရင်တတိပဋ္ဌာန်တရား၄ပါးကိုဟောပြောပါတဲ့။နော်သတိပဋ္ဌာန်တရား၄ပါးဟာတသက်ကုသိုလ်တရားဖြစ်တယ်။ကေဝလဆိုတဲ့စကားလေးနဲ့ဟောတယ်။တသက်ဘာမှမလျော်ကုသိုလ်လေးတသက်အလွန်တန်ရှင်းဖြူစင်တဲ့ကုသိုလ်လေးသတိပဋ္ဌာန်တရားဆိုတာ။အဲ့တော့အဲ့ဒီဒေသနာတွေကိုပိဋကပေါင်းတော်ကောင်းတို့တိတိချာချာစဉ်းစားကြည့်လို့ရှိရင်ဩအကုသိုလ်ဆိုတာဘယ်လောက်ထိနည်းနည်းတည်းကျေပြန့်တယ်လဲ။ကုသိုလ်ဆိုတာလည်းဘယ်လောက်ထိနည်းနည်းကျေပြန့်လဲဆိုတာပို့ပြီးတော့သဘောပေါက်စရာမရှိဘူးလား။ရှိရနော်။ဒါတနည်းအားဖြင့်လည်းပဲအကုသိုလ်ဆိုတာကိုပို့ပြီးတော့နားလည်ဖို့ကုသိုလ်ဆိုတာကိုပို့ပြီးတော့နားလည်ဖို့အတွက်ပေတတုနိဝရဏဆိုတဲ့စကားလုံးတတိပဋ္ဌာန်ဆိုတဲ့စကားလုံးဒီစကားလုံးနှလုံးကိုနားလည်ဖို့လိုလာတယ်။တော့တတိပဋ္ဌာန်ဆိုတာလေးတော့စောစောကပြောခဲ့ပါပြီ။နိဝရဏဆိုတာကတော့ဒီနေရာမှာမပြောရသေးဘူး။အကုသိုလ်ဆိုတာကိုကြည်ကြည်ပြင်းပြင်းနားလည်ခြင်းနဲ့ဆိုရင်နိဝရဏရဲ့အကြောင်းကိုနားမလည်လို့မရ။နိဝရဏဆိုတဲ့စကားလုံးကိုကောင်းကောင်းနားလည်ရမယ်။ဒါနိဝရဏဆိုတာဘာပြောတာတော့နိဝရဏဆိုတဲ့ပါဠိစကားကပမာလိုပြောရရင်အပိတ်အပင်အကာအကွယ်အတားဆီးလို့အဓိပ္ပာယ်ရတယ်။ဒီစိတ်ကိုအမှန်တရားကိုမမြင်အောင်ဖုံးကွယ်ပိတ်ပင်တဲ့အစွမ်းတတ္တိရှိတဲ့တရားတွေကိုနိဝရဏလို့ခေါ်တယ်။နိဝရဏတရားဘယ်နှပါးရှိတယ်လို့ကြားလို့၅ပါးနိဝရဏတရား၅ပါးကဘာတွေတုံးပြ။နံပါတ်၁ကာမိစ္ဆန္ဒနိဝရဏတော်တယ်နော်ဟုတ်တယ်လို့ကမန္တလေးမှာဦးဇင်းကနံပါတ်1ဆိုတော့တရားအောင်မှဘာမှမပြောဟုတ်လားเนาะနံပါတ်1ကာမိစ္ဆန္ဒနိဝရဏ
ကာမိသန္တဆိုတာကာမဂုဏ်အာယုန်၄ရဲ့ပုံမှာအလိုဆန္ဒတွေရှိနေတာလူငယ်တွေနားလည်အောင်ရှင်းရှင်းပြောရရင်တော့မြင်ချင်းနေတာကြည်ချင်းနေတာနားထောင်ချင်းနေတာကြားချင်းနေတာနမ်းရှူချင်းနေတာစားတောက်ချင်းနေတာတွေ့ထိချင်းနေတာဒါကိုပါခေါ်ကာမိသန္တတေကိုကောက်ရင်လောဘတေကိုကောက်တယ်ဆိုတဲ့စကားလေးကအပြီးတမတင်းတန်းတက်ဖူးတဲ့လူတွေဆိုရင်သိမယ်ဟုတ်လားတေကိုကောက်တယ်ဆိုတာဒါရဲ့အဘိဓမ္မာစကားအတုံးတုံးကဘာလဲလို့ပြောတာအဲ့တော့ကာမိသန္တဆိုတာအဘိဓမ္မာစကားလုံးနဲ့ပြောမယ်ဆိုရင်လောဘကိုပြောတာဟုတ်ရဲ့လားအဲ့ဒီကာမိသန္တဟာစိတ်ထဲဝင်လာပြီဆိုလို့ရှိရင်ဒီစိတ်ဟာအမှန်တရားကိုမမြင်တော့ချမ်းသာနဲ့ဝေးသွားတယ်အဲ့လိုအမှန်တရားကိုမမြင်အောင်ရှေ့ကနေပိတ်ပင်ကာကွယ်တားဆီးထားတဲ့သဘောရှိလို့မို့ဒီလောဘဆိုတဲ့ကာမိသန္တကိုနိဝရဏလို့ပြောတာဒါကိုမြတ်စွာဘုရားကစိတ်ထဲမှာရှင်းသွားအောင်ဥမာလေးပေးပြီးတော့ဟောထားတာရှိတယ်။ရှင်းတော့ကကိုယ့်ရဲ့မျက်နှာရည်ကိုကြည့်ကျင်တယ်ဆိုလို့ရှိရင်ခုခေတ်လိုမှန်တော့ပါတော့မပေါ်သေးဘူး။အပေါ်သေးတော့ဘာလုပ်ရအောင်ဆိုတော့ကြည်ပြားလေးကိုညီးနေအောင်ပြားနေအောင်ခတ်အဲ့ဒါကိုအချင်းကြီးလေးပါလေးနဲ့တုတ်ပြီးတော့ဝင်းတောက်နေပြီဆိုတော့အဲ့ဒါလေးကိုမှကိုယ့်ရဲ့မျက်နှာကိုကြည့်ရတာအဲ့ဒါကိုကြည်မုံလို့ခေါ်တာ။ဟုတ်လား။အဲ့ဒါကလည်းငွေကြီးမတတ်နိုင်တဲ့လူကအဲ့ဒီကြည်မုံကအိမ်တိုင်းမရှိဘူး။အဲ့တော့ဘယ်လိုလုပ်ရအောင်ဆိုတော့အများစုကနော်အလင်းရောင်ရှိတဲ့နေရာလေးမှာခြားထားတဲ့ငိမ့်နေတဲ့ရေကွက်ထဲကရေမျက်နှာပြင်ပေါ်မှာကိုယ်မျက်နှာရည်ကိုကြည့်ရတာဒါရှေ့တုန်းကမှန်ကြည့်တဲ့အနေထားပေါ့အဲ့လိုရေမျက်နှာပြင်ပေါ်မှာကိုယ့်ရဲ့မျက်နှာရည်ကိုကြည့်တဲ့ပုံကဟာတကယ်လို့သာအဲ့ဒီရေမျက်နှာပြင်ပေါ်မှာဆေးရောင်အစိမ့်တွေအဝါးတွေအနီတွေဆေးမုံရောင်စုံတွေကျနေမယ်ဆိုရင်ကိုယ့်ရဲ့မျက်နှာရည်ကိုမြင်ရတော့ရည်မျက်နှာပြင်ပေါ်မှာဆေးရောင်စုံကျေးပြန့်ထားရင်ကိုယ့်ရဲ့မျက်နှာရည်ကိုမမြင်ရအောင်သူတို့ကကွယ်သွားပြီအဲ့လိုပဲကိုယ့်ရဲ့စိတ်မျက်နှာပြင်ပေါ်မှာလောဘပြတ်ထန်းတဲ့ကာမိသန္တစောစောကပြောတဲ့မြင်ခြင်းစိတ်ကြားခြင်းစိတ်ဓာတ်တွေအဲ့ဒါတွေဝင်လာပြီဆိုရင်အဲ့ဒီစိတ်ကအမှန်တရားကိုမမြင်ရတော့ကိုယ့်ရဲ့မျက်မှာကိုယ့်ရဲ့စိတ်မှာဆေးရောင်စုံတွေဖုံးထားအရောင်မျိုးစုံချေထားဟိုဟာလေးရခြင်းဒါလေးရခြင်းဟိုဟာဖြစ်ခြင်းဒီဟာဖြစ်ခြင်းဟုတ်လားအဲ့ဒီချိန်မှာအမှန်တရားကိုမသိနိုင်။ဒါကြောင့်လောဘဆိုတဲ့ကာမိသန္တသည်ဖုံးကွယ်နိုင်တဲ့အစွမ်းရှိတယ်။ဒါကြောင့်သူသည်နိဝရဏ။ဒါနံပါတ်1နိဝရဏပေါ့။နောက်နံပါတ်2နိဝရဏဘာလဲတော့ပြာပါဒ။ပြာပါဒဆိုတာတရားကိုကောက်ရင်ဒေါသ။ဒေါသဆိုတာကနှစ်မျိုးရှိတယ်ဗျ။တကြွတဲ့ဒေါသ၊ရှုံ့နေတဲ့ဒေါသ။တကြွတဲ့ဒေါသဆိုတာတော့တတ်မယ်၊ဖြစ်မယ်၊ရိုက်မယ်၊နှဲမယ်၊ရှူမယ်၊ရှင်းမယ်၊ပေါက်ကွဲနေတာ။ဆုံးနေတဲ့ဒေါသဆိုတာကတော့ပူလောင်နေ၊ဆိုးရိမ်နေ၊ထိတ်လန့်နေ၊ကြောက်ရွံ့နေ၊တုန်လှုပ်နေ၊လွမ်းနေ၊ဆွေးရည်နေဓာရီဟာပါတော့ဆုံးနေတဲ့ဒေါသဘယ်ဒေါသပဲဖြစ်ဖြစ်စိတ်ထဲဝင်လာရင်တော့အမှန်တရားကိုမမြင်အောင်ဖုံးကွယ်တာကြီးပဲဥပမာတဲ့ကိုယ့်ရဲ့မျက်နှာရည်ကိုကြည့်တဲ့ပုဂ္ဂိုလ်ဟာသူကြည့်တဲ့ရည်တွေကဆူပွက်နေတယ်ဆိုရင်တော့မျက်နှာရည်ကိုဘယ်လိုမှမြင်ရမှာမဟုတ်ဘူးတဲ့ဒါမျက်စောဖျက်ပေးတဲ့ဥမာဘလောက်ကောင်းတယ်အဲ့လိုပဲဒကာဓမ္မတို့ဦးဇင်းတို့ရဲ့စိတ်ဟာဒေါသဖြင့်ဆူပွက်နေပြီဆိုရင်အမှန်တရားကိုမမြင်အောင်။နောက်ဒေါသဖြစ်နေတော့စိတ်ကပွက်နေ။နောက်ပူလောင်ပြီးတော့အခုချောင်းချောင်းထားနေ။ဘလို့လို့ပြီးတော့မှအမှန်တရားကိုမမြင်ရတော့။ဒါကြောင့်ဒေါသသည်ဖုံးကွယ်နိုင်တဲ့အစွမ်းရှိလို့နေဝရဏ။နောက်တတိယနေဝရဏကဘာလဲတော့ထိနာမိတ်တာနေဝရဏ။သူကြတော့နှစ်မျိုးတွဲပြောတယ်နော်ထိနာမိတ်တာစိတ်စေတသိက်တို့ရဲ့ထိုင်းမိုင်းပြင်းရည်ခြင်းသဘောလူငယ်တွေနားလည်အောင်ပြောရရင်တော့အိတ်ချင်ငိုင်မိတဲ့သဘောသူလည်းပဲဝင်လာပြီဆိုရင်အမှန်တရားကိုမမြင်အောင်ဖုံးကွယ်နေတာပဲသူလည်းအထင်မသေးနဲ့အိတ်ချင်ငိုင်မိလာပြီဆိုဘာမှစိတ်ဝင်စားဖို့အိတ်ပဲအိတ်လိုက်ခြင်းတော့မလွယ်ဘူးသူ့ကိုလည်းတားဖို့တိတ်မလွယ်ဟုတ်တယ်မဟုတ်လားအဲ့ဒါကိုတော့မြတ်စွာဘုရားဘယ်လိုဥမာပေးတော့ဆိုတော့ရေတွေကရေညှိတွေတင်းနေတယ်မော်တွေတင်းနေတယ်ဆိုအဲ့ဒီရင်းမြင့်တဲ့ပြင်ပေါ်ကကိုယ့်မျက်နှာရည်ကိုမြင်ရအောင်အဲ့လိုပဲကိုယ့်ရဲ့စိတ်ထဲမှာရည်ညှိတွေနဲ့တူတဲ့ထိနမိတ်တာဝင်နေရင်ဒီစိတ်ဟာအမှန်တရားကိုမမြင်နိုင်ဘူးဒီလိုဥမာပေးရတယ်။ဘယ်နှချက်ရှိသွားလဲ။သုံးချက်ရှိ။နောက်၄ခုမြောက်និဝရဏကဘာလဲတော့ဩဒိစ္စကုက္ကုစ္စនិဝရဏသူကြလဲနှစ်မျိုးတွဲပြောတယ်နော်။ဩဒိစ္စရဲ့ကုက္ကုစ္စဩဒိစ္စဆိုတာကပြန့်လွင့်တဲ့သဘောစိတ်ဟာအာယုန်တစ်ခုတည်းကိုမရက်တည်နိုင်ဘူးတွေးခြင်းဟာတွေးနေတာတွေးတာတွေကသဘာဝကြတာတွေရောမကြတာတွေရောဖြစ်နိုင်တာတွေရောမဖြစ်နိုင်တာတွေရောဖြစ်ခဲ့တာတွေရောမဖြစ်သေးတာတွေရောစုံးနေတာကိုယ့်ကိုယ်ဘာတွေတွေးလို့တွေးနေမှန်းကိုမသိဘူးအဲ့ဒါလိုတစ်ခုတည်းသောအာယုံမှာမရက်တည်နိုင်ပဲနဲ့ပြန့်လွင့်နေတဲ့သဘောကိုဩဒိစ္စကုက္ကုစ္စဆိုတာကျတော့ဘာလဲတော့နောင်တဖြင့်ပူပန်တဲ့သဘော
ဒီနေ့မှာနောင်တဆိုတာကလည်းနှစ်မျိုးရှိတယ်အကျဉ်းမြင်ပေါ့လေပြုမိမာတဲ့အကုသိုလ်နဲ့ပတ်သက်ပြီးတော့ရတဲ့နောင်တမှားလိုက်တာငါလုပ်ခဲ့တာပြောခဲ့တာအဲ့ဒီလိုနောင်တမျိုးကြောင့်ပူလာတာစိတ်ကဆင်းရဲလာနောင်တဆိုမှာတော့ပူမှာပေါ့နောက်နောင်တတစ်မျိုးကဘာလဲဆိုတော့မလုံလိုက်ရတဲ့ကုသိုလ်ကောင်းမှုနဲ့ပတ်သက်ပြီးတော့နောင်တရတာဩငါလုံနိုင်တော့ငါမလုပ်ခဲ့ရအောင်သူတဖြင့်ဒီလိုနောင်တမျိုးကတေဂာနီးမှာရတဲ့တော့မသေးခင်တော့တိတ်ဒီနောင်တမလာသေးဘူးဟိုဟာနဲ့ကိုအဟုတ်ကြီးထင်နော်ကိုလည်းပဲတော်တော်ဩအကုလို့ရသေးတယ်လို့ထင်တာပေါ့ငါရှာနိုင်တယ်ဖွင့်နိုင်တယ်လုံနိုင်တယ်ခြင်နိုင်တယ်သွားနိုင်တယ်လာနိုင်တယ်ကျမကြီးလေးကလည်းကောင်းနေတော့ဘာမှအဆင်မပြေတာတိတ်မရှိတေဂာနီးရောက်ပြီဆိုတော့အဲ့ဒီဟာတွေကတခုမှမရှိတော့ကိုလီကအကုန်ထွက်သွားကြပြီရှိတာလည်းဘယ်မှဘယ်ဟာမှအကုလို့မရတော့ဘလောက်ရင်းနှီးတဲ့လူပဲဖြစ်ဖြစ်ဘလောက်ချစ်တဲ့လူပဲဖြစ်ဖြစ်အကုလို့မရဘူးမရဘူးဆိုတာကသူကအကူအညီမပေးခြင်းလို့မဟုတ်ဘူးအကူအညီပေးလို့ကိုမရတာဒါပြောတာအဲ့ဒီအချိန်ကျတော့ကိုယ့်ဘက်ကမမမမယက်တီမဲ့ရာကဘာရှိတော့ကိုလှုပ်ထားတဲ့ကောင်းမှုပဲရှိတော့တာအဲ့ဒီအချိန်မှာဩငါဘာမှမလုပ်ခဲ့ရပါလားနော်ထွန်းပေါအောင်အသိဉာဏ်ကိုကြီးမအောင်လုံနိုင်권ရှိပါလက်ကင်နဲ့ငါဘာမှလည်းပဲဟိုးဟာကောင်းကောင်းကန်းကန်းမသိခဲ့ရပါလားဩအဲ့ဒီမှာပါတော့နောင်တရအဲ့တော့ဒီချိန်တော့ကဦးဇင်းတို့နောင်တဝေးရွေးအေးပါစေဆိုတရားလေးတွေကိုဟောတယ်။နော်အကုသိုလ်ပြုမိပြီလို့ရတဲ့နောင်တမျိုးကိုမိုက်နောင်တလို့ဒီတုန်းကပြောခဲ့တာ။ကုသိုလ်မလုပ်ခဲ့ရလို့ရတဲ့နောင်တမျိုးကိုမေ့နောင်တလို့ပြောတာ။မိုက်လို့ရတဲ့နောင်တလည်းအဆင်မပြေဘူး။မေ့လို့ရတဲ့နောင်တလည်းအဆင်မပြေဘူး။စိတ်ကိုပူပန်သေးတာကြီးပဲ။ဒါကြောင့်ကုတ်ကုတ်ဆဆိုတာအဲ့လိုနောင်တကြောင့်ပူလောင်ရတဲ့သဘော။နော်အဲ့လိုပြန့်လွင့်ခြင်းဥဒ္ဒစ္စနောင်တဖြင့်ပူပန်ခြင်းကုတ်ကုတ်ဆဒီတရားနှမျိုးဝင်လာပြီဆိုရင်လည်းစိတ်ဟာအမှန်တရားကိုမမြင်နိုင်ဘူး။ဥမာဗာနဲ့တူတုံးဆိုလို့ရှိရင်တဲ့လေးတိုက်လို့တော့လကောင်းသုံးဖို့ခွက်ကိုလှုပ်မိလို့တော့လကောင်းရေတွေကလှုပ်သွားပြီဆိုရင်မျက်နှာရေကိုမမြင်ရတော့ဘူး။ရေကလှိုင်းထားတယ်။အဲ့လိုပဲစိတ်မှာဥဒိစ္စကြောင့်လှိုင်းထားတယ်၊ကုတ်ကုတ်စကြောင့်လှိုင်းထားတယ်။မငြိမ်ဘူး။ဘလို့လှုပ်ပြီးတော့မှအမှန်တရားကိုအဲ့ဒီချိန်မှာမမြင်နိုင်ဘူး။និဝရဏတဲ့။တားဆီးနိုင်တယ်၊ပိတ်ပင်နိုင်တယ်၊ကာကွယ်နိုင်တယ်။လေးခုရှိသွားပြီနော်။နောက်ငါးခုမြောက်និဝရဏဘာလဲတော့။ဝိစီကိစ္စာ။ဝိစီကိစ္စာဆိုတာကယတနာမြတ်သုံးပါးနဲ့ပတ်သက်ပြီးတော့သူတော်ကောင်းတရားတွေနဲ့ပတ်သက်ပြီးတော့စိတ်ထဲမှာမှန်မှန်ကန်ကန်ဆုံးဖြတ်ချက်မချနိုင်။ရှိတော်မှာလို့နောက်ဆိုမှာလို့လောက်မှာလို့မလောက်မှာလို့ဟုတ်သလားမဟုတ်ဘူးလားခုမှဘာမှမှန်ကန်တဲ့ဆုံးဖြတ်ချက်မချနိုင်။တို့လောတွေးတောပြီးတော့တန်တရားရဲ့နှိမ့်ဆက်မှုကိုအလိုလဲခံနေရ။အဲ့ဒီအနေထားမျိုးကိုဝိရှိကိစ္စအဲ့ဒီဝိရှိကိစ္စလည်းသူဝင်လာပြီဆိုရင်စိတ်ဟာအမှန်တရားကိုမသိရတော့ဥပမာကိုကြည့်မဲ့ရေခွက်ကမှောင်ရေထဲကိုချထားတယ်အနေတွေကလည်းထနေတယ်ဘလို့လုပ်ပြီးတော့မှမျက်နှာရေကိုမမြင်ရဘူးအဲ့လိုဥမာပေးတယ်မြတ်စွာဘုရားဒါကြောင့်မိတ္တပေါင်းသူတော်ကောင်းတို့နိဝရဏတရား၅ပါးကမိစ္ဆန္ဒဆိုတဲ့လောဘပြဘာဒဆိုတဲ့ဒေါသထိနာမိတ္တဥဒိစ္စကုကုစ္စဝိရှိကိစ္စဒီတရား၅မျိုးသည်စိတ်ရဲ့အမှန်တရားကိုသိမြင်ရေးကိစ္စမှာအလွန်တရာပိတ်ပင်ကာကွယ်တားဆီးနိုင်တဲ့အတွက်ကြောင့်និဝရဏလို့ခေါ်တယ်တဲ့ဟုတ်လားအေးအဲ့ဒီនិဝရဏကိုပဲအခုပါပြောနေတော့မြတ်စွာဘုရားကအကုသိုလ်အကုသိုလ်လို့မှန်မှန်ကန်ကန်ပြောခြင်းရဲ့အဲ့ဒီនិဝရဏတရား၅ပါးကိုပြောလိုက်ပါတဲ့အကုသိုလ်ကင်းဖို့လွယ်လားဗျာနော်တတိမရှိဘူးဆိုတော့အကုသိုလ်ကင်းဖို့ကတော်တော်မလွယ်ဘူးဟုတ်တယ်မဟုတ်လားအဲ့ဒါချိုးကပြောရတာလေအထူးသဖြင့်ဒကမာအကြီးကြီးဆိုပြောတယ်တို့ဘာအကုသိုလ်မှမရှိဘူးဟုတ်လားတို့ဘာမကောင်းမှုမှမလုပ်ဘူးမစိတ်ထဲမှာအကုသိုလ်ဖြစ်နေတာကိုမတွေးမိဘူးပေါ့နော်ဒါကြောင့်ကြည်ကြည်ပြန့်ပြန့်အကုသိုလ်နဲ့ပတ်သက်ပြီးတော့နားလည်ဖို့အတွက်ဒီလိုဒေသနာမျိုးလေးတွေကိုမှတ်သားထားဖို့မလွယ်ဘူးလားမလိုဘူးလားလိုတယ်နော်ဒါကအကုသိုလ်ရဲ့နေပေကြည်ပြန့်ပုံလေးပြောပြတယ်နောက်ကုသိုလ်နဲ့ပတ်သက်ပြီးတော့ပုံမသဘောပေါက်နားလည်မှုရှိသေးဖို့အတွက်တတိပဌာန်ဆိုတဲ့စကားလုံးကိုနားလည်ဖို့မလိုဘူးလားဒါကသောတပိုင်းတော့ပြောခဲ့တယ်နော်တတိဆိုတဲ့စကားလုံးရဲ့ပဋ္ဌာနဆိုတဲ့စကားလုံးရဲ့စကားလုံးနှလုံးပေါင်းတာနောက်ဆုံးနာငယ်လေးကိုအသက်ကလေးထည့်လိုက်တော့တတိပဋ္ဌာန်တတိကခန္ဓာမှာဖြစ်နေတာကိုလောလောဆယ်ဖြစ်နေတာကိုအောင့်မေ့အမှန်ရတဲ့သဘောပဋ္ဌာနကခိုင်မြဲစွာတီးနေအောင်ကြိုးစားတဲ့သဘောတတိကလေးမိမိခန္ဓာမှာဖြစ်နေတဲ့သဘောဝတရားတွေအပေါ်မှာခိုင်မြဲစွာတီးနေအောင်ကြိုးစားအထောက်တဲ့အလုပ်ကိုတတိပဋ္ဌာန်အဲ့ဒီသတိပဋ္ဌာန်ကဘယ်နှပါးရှိတယ်လို့ကြားဖို့တော့မြား၄ပါးမိမိရဲ့ရုပ်ကာယတွေရဲ့အပေါ်မှာသတိထားပြီးနေမယ်ဆိုရင်ဒါကာယ ानु ပသနာသတိပဋ္ဌာန်
ချမ်းသာခြင်းဆင်းရဲခြင်းအစရှိတဲ့ဝေဒနာတွေရဲ့ပုံမှာသတိထားပြီးတော့နေနိုင်မယ်ဆိုရင်တော့ဝေဒနာနုဝတနာသတိပဋ္ဌာန်စိတ်တွေရဲ့ပုံမှာသတိထားပြီးနေမယ်ဆိုရင်တော့စိတ်ဓာနုဝတနာသတိပဋ္ဌာန်ဓမ္မတဘာဝအသေးစိတ်လေးတွေရဲ့ပုံမှာသတိထားပြီးနေမယ်ဆိုရင်တော့ဓမ္မနုဝတနာသတိပဋ္ဌာန်သတိပဋ္ဌာန်တရား၄ပါးသတိထားတဲ့အရာဌာန၄မျိုးကွဲပြားသွားလို့သတိပဋ္ဌာန်တရားက၄ပါးဖြစ်သွားတာဒါကိုအတူချုပ်ပြီးတော့ပြောမယ်ဆိုရင်တော့ကိုယ်ခန္ဓာမှာဖြစ်နေတဲ့သဘာဝတရားတွေရဲ့ပုံမှာသတိထားတဲ့လုပ်ငန်းသည်သတိပဋ္ဌာန်အလုပ်ရုပ်ကာယပုံမှာထားရင်ကာယ ानु ပသနာသတိပဋ္ဌာန်ဝေဒနာရဲ့ပုံမှာထားရင်ဝေဒနာ ानु ပသနာသတိပဋ္ဌာန်စိတ်ရဲ့ပုံမှာထားရင်စိတ်ဓာ ानु ပသနာသတိပဋ္ဌာန်ဓမ္မရဲ့ပုံမှာထားမယ်ဆိုရင်ဓမ္မ ानु ပသနာသတိပဋ္ဌာန်နားလည်ဖို့ခက်ခဲတာကတော့အဲ့ဒီဓမ္မ ानु ပသနာသတိပဋ္ဌာန်သူကရှေ့ကသတိပဋ္ဌာန်တွေကိုကျွမ်းကျင်လိမ္မာပြီးတဲ့နောက်မှာတဖြည်းဖြည်းနဲ့အသေးစိတ်သတိတွေကောင်းလာတဲ့သဘောလို့အကျဉ်းချင်းပြောလို့ရပါတယ်။အဲ့တော့မြတ်စွာဘုရားကကုတုကုတုလို့မှန်မှန်ကန်ကန်ပြောခြင်းနဲ့ဆိုရင်အဲ့ဒီသတိပဋ္ဌာန်တရား၄ပါးကိုပြောလိုက်ပါတဲ့။ဆိုလိုတာကကိုယ်ခန္ဓာမှာဖြစ်နေတဲ့သဘောဝတရားရဲ့ပုံမှာသတိထားပြီးတော့နေတဲ့အခိုက်အတန့်မှာအလွန်တန်ရှင်းစင်ကြယ်တဲ့ကုတုကောင်းမှုကြီးကိုဖြစ်နေတာ။ဒါပြောတာ။ဟုတ်လား။ဝေကုံကြီးကြလည်းတရားမှကုံစရာမလို့ဘယ်သူမှလည်းအကူကြီးတောင်းစရာမလို့ကိုယ်ဓာတ်တွေလုံနေပါတယ်လို့ဘယ်သူမှလည်းသိကြမလို့တိတ်တိတ်ဆိတ်ဆိတ်တီတီငိငိနဲ့အလွန်မြင့်မြတ်စင်ကြယ်တဲ့ကောင်းမှုတူကိုအထုတ်နေရမရောက်ဘူးလားရောက်တယ်ဒါကြောင့်ကောင်းမှုဆောင်ဆိုတာနဲ့ပတ်သက်ပြီးတော့တကယ်ကောင်းမှုကိုစင်စင်ကြယ်ကြယ်ဆောင်ကျင်နေဆိုရင်တော့သတိပဋ္ဌာန်တရားမပါလို့မရဟုတ်လားဒါကြောင့်ဘိဒတ်ပေါင်းသူတို့ကောင်းတို့ကောင်းမှုကိုဆောင်ဖို့ဘာကြောင့်မြတ်စွာဘုရားတိုက်တွန်းခဲ့တာလဲချမ်းသာစေခြင်းလို့မကောင်းမှုကိုရှောင်ဖို့ဘာကြောင့်မြတ်စွာဘုရားတားမြစ်ခဲ့တာလဲဆင်းရဲမှာရှိုးလို့မကောင်းမှုရဲ့နယ်ပယ်ကောင်းမှုရဲ့နယ်ပယ်ကျေပြန့်ပုံကိုလည်းဒါဦးဇင်းတို့အရေးအမြတ်ကလေးပြောပါတယ်ဟုတ်ရလားအေးဒါကဘာကိုပြောနေတာတော့ဗျာမြတ်ဗုဒ္ဓဤအဆုံးအမဆိုတဲ့ခေါင်းစဉ်အောက်မှာပြောနေတာတတိအစွမ်းဆိုတဲ့ခေါင်းစဉ်အောက်မှာစကားမလာသေးဘူးမြတ်ဗုဒ္ဓဤအဆုံးအမဆိုတာကိုမကုံသေးဘူးနောက်ထပ်တစ်ပါးကျန်သေးတယ်ဘာကျန်သေးတော့ဖြူအောင်စိတ်ကိုထားကိုကမကောင်းမှုရှောင်ကောင်းမှုဆောင်ဒါပဲရှိသေးတယ်ဖြူအောင်စိတ်ကိုထားတန်စိတ်တံပရိယောဓပနံမိမိရဲ့စိတ်ကိုဖြူရှင်အောင်တန်ရှင်းအောင်အပြည့်ကင်းအောင်ကြိုးစားရမယ်ဒီဒေသနာအရဥစဉ်တို့ပေးတဲ့ပေါင်းသူတို့ပေါင်းတို့အဆုံးအမသုံးချက်တည်းမှာအစင်အတအမြင့်မားဆုံးအဆုံးအမပဲလို့မသိနိုင်ဘူးလားသိနိုင်တယ်ဖြူအောင်စိတ်ကိုထားဘာဖြစ်လို့စိတ်ကိုဖြူအောင်ထားလို့မြတ်စွာဘုရားအဆူဆူဆုံးမတာလေကဲဆက်စဉ်းစားကြည့်ကြအောင်ဆိုအပြည့်လို့စိတ်ကိုဖြူအောင်ထားခိုင်းတာလေမဖြူသေးလို့ပေါ့လို့လွယ်လွယ်ဖြေမယ်ဆိုရင်လည်းဖြေလို့ရတယ်ဖြေလို့ရကောင်းတယ်တကယ်လည်းဟုတ်တယ်လေတရားဓမ္မတို့ဦးဇင်းတို့ရဲ့စိတ်ကဖြူရတယ်လို့သိမရှိဘူးမဖြူသေးလို့မို့ဖြူအောင်လုပ်ခိုင်းတာပေါ့ဖြူပြီးသားဆိုရင်ဖြူအောင်ထားလို့ပြောနေကြအကြောင်းမရှိလို့ဆိုရင်စိတ်ရဲ့သဘာဝလေးကိုတော့နည်းနည်းတော့ပြောမှဖြစ်မယ်စိတ်ဆိုတာတဲ့ဦးဇင်းတို့အင်္ဂုတ္တပါဠိတော်ဧကနိပတ်ထဲမှာမြတ်စွာဘုရားဟောထားတာလေးတစ်ခုရှိတယ်ပါဝတ္တရမိဒံဘိခဝေစိတ်တံအာကန္တုကေဟိဥပကိလေတေဟိဥပကိလေတံဒီဘက်ကဘာပြောတော့များယဟန်တို့တဲ့စိတ်ရဲ့ပင်ကိုသဘောဟာအလွန်တရာမှဖြူရှင်တောက်ပါတယ်တဲ့ပါဝတ္တရဖြူရှင်တောက်ပါနေတယ်စိတ်ကလေးကအံ့ဩစရာပါပဲဒါပေမဲ့လို့တဲ့အာကန္တုကေဟိဥပကိလေတေဟိဥပကိလေတံရာဂဒေါသမောဟအဆန့်ရှိတဲ့ကိလေသာဧည့်သည်တို့ကြောင့်ဒီစိတ်ကလေးဟာညှဉ်းနှံသွားရတယ်ဟုတ်လားစိတ်ကလေးကပင်ကိုယ်ကဖြူစင်ပါတယ်တဲ့ဧည့်သည်တပွဲဖြစ်သောရာဂဒေါသမောဟကိလေသာတို့ကြောင့်ဒီစိတ်ကလေးဟာညှဉ်းနှံသွားတယ်တဲ့အဲ့တော့ဧည့်သည်ဆိုတဲ့အတုံးနှုံးနဲ့မြတ်စွာဘုရားဟောတယ်စိတ်ကိုအယောင်ဆိုးတဲ့ညစ်ပေစေတဲ့ကိလေသာကိုဧည့်သည်ဆိုတဲ့အတုံးနှုံးနဲ့ဟောတယ်အာကန္တုဧည့်သည်ဆိုတော့အကြောင်းတိုက်ဆိုင်ရင်ရောက်လာမယ်ပြီးရင်ပြန်လည်ထွက်ခွာသွားမယ်အမြဲဘူးပေါ့နော်ဒါမဲ့ခက်တာကဥစဉ်ကစဉ်းစားကြည့်မိတယ်။အဲ့ဒီဧည့်သည်ကဒကာမတို့ဥစဉ်တို့တာမန်ပုဂ္ဂိုလ်တွေရဲ့တန်တန်ကိုခဏခဏလာလာနေတာကခက်တယ်။အဲ့ဒီဧည့်သည်ကအလားအလွန်စိတ်တယ်ပေါ့။နော်။လာမိရင်လည်းတော်တော်နဲ့မပြန်ဘူးဆိုတဲ့ဧည့်သည်ပေါ့။ဟုတ်လား။ဒါလေးတော့မှန်မှန်ကန်ကန်နားလည်ဖို့လိုတယ်နော်။ဧည့်သည်တော့ဧည့်သည်ပဲသို့တော့အလွန်အလားစိတ်တော့ဧည့်သည်။လာမိရင်လည်းတော်တော်နဲ့မပြန်တော့ဧည့်သည်။စဉ်းစားကြည့်လေ။ညလုံးနှလုံးပွင့်နေတယ်နားနှစ်ပေါက်ပွင့်နေတယ်အာယုန်တွေကတော့ဝင်နေမှာပဲတွေ့နေမှာပဲမြင်လိုက်တိုင်းကြားလိုက်တိုင်းနားရှုလိုက်တိုင်းစားသောက်လိုက်တိုင်းတွေ့ထိလိုက်တိုင်း
တွေ့ကြံမိတိုင်းသဘောကျတယ်ဆိုတော့ဇာကဧည့်တယ်လောဘဧည့်တယ်ကအလေလာတယ်ပေါ့သဘောမကျဘူးဆိုတော့ဒေါသဧည့်စေကအလေရောက်လာတယ်သူတို့ဖြင့်အဲ့ဒီဒေါသဧည့်တယ်ကလာမိရင်မပြန်ဘူးတောင်းစင်ကြီးမရလျှောက်တွေးပြီးတော့ဒေါသတွေကဖြစ်ပြီးရင်ဖြစ်တယ်တော်တော်ကြီးပူးလောင်လာပြီဆိုမှဟာငါအကုသိုလ်တော်တော်များနေပါလားလို့စဉ်းစားမိဟုတ်ရဲ့လားတချို့ဆိုလို့ရှိရင်စိတ်ထဲအကုသိုလ်ဖြစ်အောင်လောင်းနေမတည်သေးဘူးဆူဆူဝဝတွေပြောလာပြီဆူဆူဝဝတွေလှုပ်လာပြီဆိုတော့မှသတိထားမိရော။ဒါပြောရင်တာကဘာလဲဆိုတော့ကိလေသာတရားတွေဧည့်သည်လို့ဆိုညာတော်လည်းပဲအလားစိတ်တော်အနေကြတော်ဧည့်သည်။အဲ့ဒါစိတ်ကိုဖြူအောင်ထားရမယ်ဆိုတာဒီကိလေသာဧည့်သည်ကိုအလားကျဲအောင်လုပ်ရမယ်ဟောဆိုလိုတာ။လာမိရင်လည်းပဲမြန်မြန်ပြန်အောင်နှင်နိုင်ရမယ်ဟော။ဒါစိတ်ကိုဖြူအောင်ထားဆိုတာဒီအဓိပ္ပာယ်။သူခဏခဏလာနေရင်တော့စိတ်ကဖြူမှာမဟုတ်ဘူး။အစိရဲ့ပင်ကိုသဘောကအာယုံကိုတိတက်တဲ့သဘောလေးပဲဗိဓမ္မာစကားပြောရရင်အစိဆိုတာအာယုံကိုတိတက်တဲ့သဘောလေးဒီစိတ်နဲ့ရှင်တွဲပြီးတော့စိတ်နဲ့အတူတကွာဖြစ်ပြီးတော့စိတ်နဲ့အတူတကွာချုပ်သွားတယ်ဆိုတဲ့တရားရှိသေးတယ်ပါလေစေတသိက်အသိရနော်စေစေတသိက်ယုတ်နိဗ္ဗာန်ပရမတ္ထတရား၄ပါးအစေတသိက်ဆိုတာကြတော့သူကကောင်းတဲ့စေတသိက်ရှိတယ်မကောင်းတဲ့စေတသိက်ရှိတယ်ကောင်းတဲ့စေတသိက်တွေရဲ့ခြေလှယ်တာကိုခံရတယ်အတူရှင်တွဲပြီးတော့ဖြစ်တယ်ဆိုရင်အဲ့ဒီစိတ်ကစိတ်ကောင်းလို့ဆိုရတယ်မကောင်းတဲ့စေတသိက်တွေနဲ့ရှင်တွဲပြီးတော့မကောင်းတဲ့စေတသိက်တွေရဲ့ခြေလှယ်တာကိုခံရရင်အဲ့ဒီစိတ်ကစေယုံမာလို့ခေါ်ရတယ်။အဲ့တော့မကောင်းတဲ့စေတသိက်တွေထဲမှာလောဘဒေါသမောဟကခေါင်းဆောင်ပဲပေါ့။ကောင်းတဲ့စေတသိက်တွေထဲမှာတော့အလောဘအဒေါသအမောဟကခေါင်းဆောင်ပဲ။အလောဘဆိုတာဘာလဲဗျ။စွန့်လွတ်လိုတဲ့သဘောမငြိကတဲ့မတွေ့တာတဲ့နော်လောဘနဲ့ဆန့်ကျင်ဘက်ပေါ့။အဒေါသဆိုတာဘာလဲဗျ။မေတ္တာသဘောတတဝရရဲ့ကောင်းကျိုးချမ်းသာကိုလိုလားတာအဒေါသအမောဟဆိုတာဘာလဲတဘာဝတရားတွေရဲ့လက္ခဏာတွေကိုသိတာယုံနံတို့ရဲ့အကြောင်းကိုသိတာခန္ဓာရဲ့အကြောင်းကိုသိတာเนาะနည်းနည်းတဲ့တဘာဝတွေကိုအကြောင်းအကျိုးအကောင်းဆုံးမှန်မှန်ကန်ကန်သိတာဒါပါလေပညာအဲ့တော့ပြောချင်တာကစိတ်ရဲ့ပင်ကိုသဘောတည်ဖြူရှင်တောက်ပတယ်သို့တော့ကိလေသာဧည့်တယ်တို့ကြောင့်ဒီစိတ်ကလေးညံ့နှွမ်းရတယ်စိတ်ကိုဖြူအောင်လုပ်ရမယ်ဆိုတာအဲ့ဒီကိလေသာဧည့်တယ်အလားကျဲအောင်လာမိရင်လည်းမြန်မြန်ပြန်အောင်ကြိုးစားရမယ်ဆိုတဲ့အဓိပ္ပာယ်။ဒါကဦးဇင်းတို့စိတ်ကိုဘာလို့ဖြူအောင်ကြိုးစားခိုင်းတာလဲဆိုရင်မဖြူသေးလို့ပါဆိုတဲ့အဖြေနဲ့ပတ်သက်ပြီးတော့ပြောလိုက်တာ။နည်းနည်းလေးပို့ပြီးတော့စဉ်စဉ်စားစားလေးပြောမယ်ဆိုရင်လည်းပြောစရာရှိသေးတယ်။စိတ်ကိုဘာလို့ဖြူအောင်ကြိုးစားခိုင်းတာလဲ။စိတ်ဆိုတာကကိလေသာအညစ်အကြေးကင်းလို့ဖြူရှင်းလာလေလေအယီအသွေးမြင်မာလာလေလေ။ဟုတ်လား။စိတ်မှာရာဂဒေါသမောဟအညစ်အကြေးတွေကပ်နေတာများလေလေစိတ်ရဲ့အည်သွေးကညံ့လေလေသိနိုင်မြင်နိုင်စွာအလွန်အားနည်းတယ်ဟောဒီအညစ်အကြေးကိုပြောင်းရှင်းအောင်လုပ်နိုင်လေလေသိနိုင်မြင်နိုင်စွာကြီးလေလေသတော်တော်ကစိတ်စီတသိရုပ်နိဗ္ဗာန်ဆိုတော့ပထမထတရား၄ပါးပြောတယ်နော်နိဗ္ဗာန်ဆိုတဲ့တရားလေးနည်းနည်းစဉ်းစားကြည့်ပါတကယ်ရှိတယ်လို့မြတ်စွာဘုရားဟောခဲ့တာပထမထတရားနေတယ်ရှိပါလေကနေတရားမတော်ဦးဇင်းတို့ဒီကနေ့အချိန်ထိမမြင်အောင်မသိအောင်တန္တိကေနဝိဇာနန္တိမဂ္ဂဓမ္မတအာကောဝိတောတဲ့နိဗ္ဗာန်ဆိုတဲ့တရားနီးနီးလေးမှရှိတယ်တဲ့တန္တိကေနီးတယ်လို့တောင်ပြောတာဒါပေမဲ့မဂ္ဂဓမ္မတအာကောဝိတောသူတော်ကောင်းတရားမှလိမ္မာကျွမ်းကျင်မှုမရှိတဲ့အတွက်ကြောင့်တန္တိကေနဝိဇာနန္တိနီးပါလေနဲ့မြောင်တဲ့ဟုတ်လားတော့ပြောနေတာကဒီစိတ်ကလေးမှညံ့နွမ်းမှုများနေရင်တကယ်ရှိပါလေဆိုတဲ့နိဗ္ဗာန်ကိုမသိရအောင်သူတို့ဖုံးထားလို့မသိရအောင်ဟုတ်လားအဲ့တော့ကိုကပါလျားတော့အောင်စင်ကြယ်အောင်သူ့ရှင်းတဲ့စုကြိုးစားနိုင်မယ်ဆိုလို့ရှိရင်ဒီစိတ်ကနိဗ္ဗာန်ချမ်းသာကိုမြင်နိုင်သည့်အထိအည်အသွေးမြင်မလားဒါကြောင့်စိတ်ကိုဖြူအောင်ဘာကြောင့်ထားခိုင်းတာလဲလို့မေးရင်အည်အသွေးမြင်မလားအောင်လို့နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်သည့်အထိစိတ်ရဲ့အည်အသွေးတွေကိုမြင့်တင်နိုင်ဖို့ဒါကြောင့်စိတ်ကိုဖြူအောင်ထားလို့ပြောတာဒါနဲ့ဥစဉ်ရဲ့စိတ်ကိုဖြူစီအောင်ဘလို့ထားရမှာတော့နိလန်းကဘယ်ဟာကိုသုံးပြရမှာတော့သောသောကသတိပဋ္ဌာန်တရားကိုပဲပြန်ညွှန်းရမယ်သတိပဋ္ဌာန်ဒေသနာမှာမြတ်စွာဘုရားစစချင်းဟောထားတဲ့ဓာတ်ရိုက်ကြီးပဲဧကာယနောယံဘိက္ခဝေမဂ္ဂောတတ္တနံဝိတုဒ္ဓိယယဟန်တို့တဲ့သတိပဋ္ဌာန်တရား၄ပါးဆိုတဲ့လမ်းဟာတတ္တဝါတွေရဲ့စိတ်တက်ဖြူရှင်တန်ရှင်းဖို့အတွက်ရှောက်လှမ်းရရမယ်တကြောင်တည်းသောလမ်းမှာတဲ့အဦးဇင်းတို့လည်းကြောင်းဒီတော်လန်းဆိုပြီးတော့သတိပဋ္ဌာန်ရဲ့ဂုံကျေးဇူးတွေကိုများစွာပြောဖို့ပါတယ်တချို့လည်းပဲနားဖို့မှာပါဟုတ်လားဒ
တတိပဋ္ဌာန်တရားကိုပွားများခြင်းဟာစိတ်သက်ကိုဖြူရှင်တန်ရှင်းအောင်လျှော့ဖွင့်နေတာစေချိုးနေတာ။ဒါကြောင့်မိမိခန္ဓာမှာဘာပဲဖြစ်ဖြစ်ကောင်းတာပဲဖြစ်ဖြစ်ဆိုးတာပဲဖြစ်ဖြစ်နှချမ်းသာတာပဲဖြစ်ဖြစ်ဆင်းရဲတာပဲဖြစ်ဖြစ်ပေါ့နော်။ဖြစ်တာတွေကတော့အကြောင်းတရားပေါ်မှာမူတည်ပြီးတော့ဖြစ်မှာပါပဲ။တားလို့မရအောင်။ဟုတ်လား။အကြောင်းတရားမရှိဘူးဆိုရင်လည်းဘလို့ဖြစ်ခြင်းဖြစ်ခြင်းဖြစ်မှာမဟုတ်ဘူး။ဒါဖြစ်လာတဲ့တရားတွေကိုကိုကဘာလုပ်ရမလဲသတိထားရမယ်သတိထားမှသာလဲသူ့ရဲ့သဘောလက္ခဏာတွေကိုအမှန်ကန်သိမယ်ယုံနိုင်ရဲ့သဘောလက္ခဏာကဘလို့ရှိတာလဲလက္ခဏာဆိုတာအနေစာဒုက္ခအနတ္တသင်္ခတလက္ခဏာယုံနိုင်တို့ရဲ့လက္ခဏာဒီသုံးပါးရှိလက္ခဏာဆိုတာတိချောင်းအမှတ်အသားလို့အဓိပ္ပာယ်ရလက်ပေါ်မှာထင်းနေတဲ့အရေးချောင်းလေးမျိုးလက္ခဏာလို့ပြောတာမဟုတ်နော်လက္ခဏာဆိုတာမျက်နှာကြည့်ရင်လည်းမျက်နှာမှာမျက်နှာရဲ့လက္ခဏာရှိတယ်။နော်တကူလုံးမှာသူ့ဟာနဲ့သူရှိတယ်။ဒါကိုအင်္ဂဝိဇ္ဇာပိုင်းဆိုင်ရာဘာနားလည်တဲ့လူတွေဆိုရင်တော့ပိုသိမယ်ပေါ့။အမျက်စွာဖရာဖရာဖြစ်မဲ့ပုဂ္ဂိုလ်ကျတော့လက္ခဏာတော်ကြီးဘယ်လောက်ပါလာတယ်လို့ကြားဖို့တော့32ပါးပါလာတယ်ဒါဖရာဖြစ်မဲ့လက္ခဏာ။မြင်တာနဲ့သိတယ်ပေါ့ပညာရှင်ကဟုတ်လား။အဲ့လိုပဲလူတယောက်မှာလည်းပဲသူတော်ကောင်းလက္ခဏာသူရုပ်မှာလက္ခဏာရုပ်ပိုင်းဆိုင်ရာမှာထိုက်တဲ့လောက်သူ့ဟာသူပေါ်လွင်ထင်ရှားနေတာလေးတွေရှိတဲ့တဲ့သို့တော်ဒါလေးတွေကတိတိကျကျတိဖို့ဆိုတာတော့မလွယ်ဘူးလို့ဥစဉ်ထင်ပါတယ်။အတော့ပြောချင်တာကဘာလို့ဆိုတော့ယုံနာမှာလည်းပဲလက္ခဏာရှိတယ်။အဲ့ဒီလက္ခဏာကဘာလဲ။အနေစာဒုက္ခအနတ္တယုံနာမှန်ရင်ဘယ်ယုံနာမှမတည်မြဲကြဘူး။ဟုတ်လား။မတည်မြဲတဲ့အတွက်ကြောင့်ဘာဖြစ်လို့မှအကောင်းမဟုတ်ဘူး။ဒုတိယလက္ခဏာ။အဲ့လိုမတည်မြဲတာကိုလည်းတည်မြဲအောင်ဘယ်သူမှမလုပ်နိုင်။ဒီတိုင်းပဲကြည့်နေရတယ်။မကောင်းတာကိုလည်းအကောင်းဖြစ်အောင်လုပ်လို့မရဘူးဖြစ်เสียရှိရင်ဖြစ်လာတယ်ပြီးတော့လည်းပြီးွားရောဖြစ်เสียရှိရင်ဖြစ်လာတယ်ပြီးတော့လည်းပြီးသွားဒီလိုသွားနေတာဒါကြောင့်ဘယ်သူမှအဆိုးမရဘူးမပိုင်ဘူးမနိုင်ဘူးသူတို့ဟာသူ့သဘောသူဆောင်ပြီးတော့သူ့အကြောင်းနဲ့သူဖြစ်ပေါ်ပြောင်းလဲနေကြတဲ့သဘာဝတရားတွေအဲ့ဒါပါလေအနတ္တအနေစာဒုက္ခအနတ္တယုံနံတို့ရဲ့လက္ခဏာကိုသိဖို့အတွက်ဒီယုံနံနေကိုမလိုရတော့သတိထားရတယ်အဲ့လိုသတိထားတဲ့လုပ်ငန်းကိုသတိပဋ္ဌာန်လုပ်ငန်းဟုတ်ရလားဗျာဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့အဲ့လိုမိမိခန္ဓာမှာဖြစ်ပေါ်နေတဲ့သဘာဝတရားတွေကိုသတိထားတဲ့လုပ်ငန်းစဉ်ကိုလုံကင်နေခြင်းဒီပင်နဲ့လိကျင့်နေခြင်းဒီပင်နဲ့ကိုယ့်ရဲ့စိတ်ကိုဖြူရှင်တန်ရှင်းအောင်ကြိုးစားအားဒါလက်တွေ့လေးလည်းနားလည်ဖို့တော့လိုတာပေါ့မိမိခန္ဓာမှာဖြစ်နေတဲ့သဘာဝတရားကိုသတိထားနေတဲ့အခိုက်အတန့်မှာစိတ်ထဲမှာຢາກາດໂທດະໂມຫະອ ഞ്ഞി ອຈີບາມາမຕင်ຫມູຊໍລາກໍບໍ່ຕິຫນາຍຫມູລະຕິຫນາຍເນາະດັ່ງຈັ່ງເບດາປ້ອງຕະໂລອັງໂຕສိတ်ກໍບາຈອງຜິວອອງຖ້າໄຂນາແລະບໍ່ຜິວເດລຸຊໍແດອພີກະຕະມິໂອຜິວຊິນຕັນຊິນມາສိတ်ແຍອຍີຕ້ວຍມຽມາລາມາຜິດແດຕ້ວຈອງສိတ်ແຍອຍີຕ້ວຍດີມຽມາລາອອງສိတ်ກໍຜິວຊິນອອງຈູຊາໄຂມາແລະລຸຜິແດອພີກະຕະມິໂອຕືດໍ2ມິໂອເລປ ્યો ໄລຢາແດບໍ່ຫົ້ລະອີດັ່ງຈັ່ງເບດາປ້ອງຕະໂລອັງໂຕမကောင်းမှုရှောင်ကောင်းမှုရှောင်ဖြူအောင်စိတ်ကိုထားဒီအဆုံးမသုံးချက်တည်းအလွန်တရာကျင့်ဝတ်နဲ့နေတော်မြတ်စွာဘုရားရဲ့အဆုံးမဒေသနာအားလုံးတို့ရဲ့အနှစ်ချုပ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်အစူစူသောဘုရားရှင်ကိုရောမြတ်ကြီးတို့ရဲ့အဆုံးမလို့ကောမပြောဘူးလားပြောတယ်ဓာတ်ထက်ကောင်းမွန်သောဓာတ်ထက်ပြည့်စုံသောတရားဆိုတာတကယ်တမ်းကမရှိဟုတ်ရလားဒါကတော့ဦးဇင်းတို့မြတ်ဗုဒ္ဓကြီးအဆုံးအမဆိုတဲ့ခေါင်းစဉ်အောက်မှာဆက်ဆက်ပြီးတော့ပြောလိုက်တဲ့တရားစကားပေါ့နော်နောက်တစ်ပါးကျမ်းနေတော့မြတ်တတိအစွမ်းဟုတ်လားတရားခေါင်းစဉ်ပေးထားတာကမြတ်ဗုဒ္ဓကြီးအဆုံးအမနဲ့တတိအစွမ်းလို့ပေးထားတာနော်အဲ့တော့တတိရဲ့အစွမ်းကိုဆက်ပြီးတော့မှတ်သားကြည့်ကြတတိဆိုတာကအပမာဒဆိုတဲ့နာမည်နဲ့သူတော်ကောင်းတရားတွေမှာအမြင့်မြတ်ဆုံးအထွတ်အထိပ်အကြဆုံးတရားပဲဟုတ်တယ်မဟုတ်လားအပမာဒဆိုတဲ့နာမည်နဲ့အလွန်တရာကြီးမားတဲ့ဂုံအနေနဲ့မြတ်စွာဘုရားဂုံပြုတ်ပြီးတော့ဟောထားတာတွေမရှိဘူးလားရှိရဲ့နော်အပမာဒဆိုဂုံတရဝါတွေရဲ့ခြေရာတွေထဲမှာဆင်းခြေရာကိုအကြီးဆုံးလို့ဆိုရတယ်တဲ့ဘယ်ဂုံတရဝါရဲ့ခြေရာမျိုးကိုမဆိုဆင်းခြေရာတဲကိုထည့်ကြည့်လိုက်ရင်အကျုံးဝင်သွားသူတို့ကသေးတာဟုတ်ဟုတ်လားဆင်းခြေရာတွေအကြီးကျယ်ဆုံးအဲ့ဒါလိုပဲသူတော်ကောင်းတရားတွေထဲမှာအပမာဒဆိုတဲ့တတိတရားတွေအကြီးကျယ်ဆုံးဘဲသူတော်ကောင်းတရားပဲဖြစ်ဖြစ်အပမာဒတဲကိုထည့်လိုက်ရင်အကျုံးဝင်သွားတယ်။ဒါကြောင့်လည်းပဲဦးဇင်းတို့တရားဒေသနာတွေထဲမှာရေကေစီကုသလာဓမ္မသဗ္ဗေတိအပမာဒမူလကံအလုံးစုံသောကောင်းမြတ်မှုတွေဟာအပမာဒဆိုတဲ့တတိတရားကိုအကြောင်းခံပြီးမှဖြစ်ရတာတဲ့
အပမာဒဆိုတဲ့တတိမရှိရင်သီလလည်းမရှိနိုင်ဘူးတမာတိလည်းမရှိနိုင်ဘူးပညာလည်းမရှိနိုင်သီလတမာတိပညာမှမရှိဘူးဆိုရင်သူတော်ကောင်းတရားဘာမှမရှိတော့ဘူးလို့ဆိုရမရဘူးလားဟုတ်တယ်တတိအရေးမကြီးဘူးလားကြီးရနော်တတိရဲ့ဂုံရည်တတိရဲ့စွမ်းရည်အစွမ်းတတိတွေဟာအလွန်တရာမှကြီးကျယ်များပြားတဲ့အတွက်ကြောင့်ကိုအောင်ပြောဖို့ဆိုတာမဖြစ်နိုင်ဘူးလို့ပဲဆိုရမယ်အလွန်များပြားတဲ့တတိရဲ့စွမ်းရည်တွေကဒီကနေ့၃ချက်ပြောမယ်နော်တတိယဆွမ်းရည်တတိ၃ချက်မြတ်ဗုဒ္ဓရဲ့အဆုံးအမကတော့ဘယ်နှချက်ပြောတာ၃ချက်တတိယဆွမ်းရည်တတိ၃ချက်ဒီမြတ်ဗုဒ္ဓရဲ့အဆုံးအမဩဝါဒအနှစ်ချုပ်၃ချက်နဲ့ဆက်ဆက်ပြီးတော့ပြောမှာဖြစ်တဲ့အတွက်ကြောင့်ပေးတဲ့တို့ပို့ပြီးတော့မှတ်သားရတာလွယ်ကူမယ်ဟုတ်လားစောစောကမြတ်စွာဘုရားရဲ့အဆုံးအမအနှစ်ချုပ်၃ချက်ကမကောင်းမှုရှောင်ကောင်းမှုရှောင်ဖြူအောင်ရှိကိုထားမကောင်းမှုရှောင်ဖို့ဘာကြောင့်တိုက်တွန်းတာလဲဆင်းရဲမှဆိုလို့ကောင်းမှုဆောင်ဖို့ဘာကြောင့်တိုက်တွန်းတာလဲချမ်းသာစေခြင်းလို့စိတ်ကိုဖြူစင်အောင်ဘာကြောင့်ကြိုးစားခိုင်းတာလဲစိတ်အရည်အသွေးမြင့်မားလာဖို့အဲ့လိုပေးတဲ့တို့နားယူလိုက်ရတဲ့အခါမှာစိတ်ထဲမှာကိုတိုင်းတာလေးနဲ့ကိုတော့ဩမကောင်းမှုတော့ငါဆောင်ဖို့ဆောင်မှဖြစ်မယ်ဆောင်ဖို့ငါကြိုးစားမယ်ကောင်းမှုကိုတော့ငါဆောင်မှဖြစ်မယ်နော်စိတ်ကိုတော့ဖြူအောင်တတ်နိုင်တယ်များငါကြိုးစားမယ်ဆိုတဲ့စိတ်ကူးလေးတွေလူတိုင်းမှာဖြစ်မယ်လို့ဦးဇင်းထင်ပါတယ်အောင်သောစိတ်ရဲ့ဒုက္ခကိုလူတိုင်းကြောက်ကြတာပဲလေချမ်းသာဒုက္ခကိုလူတိုင်းလိုချင်ကြတာပဲစိတ်ရဲ့အယီအသွေးကိုလူတိုင်းမြင်မားချင်ကြတာပဲအဲ့ဒီလိုမျိုးမကောင်းမှုကိုရှောင်ကျင်လိုစိတ်ကောင်းမှုကိုဆောင်ထားလိုစိတ်စိတ်ကိုဖြူအောင်ကြိုးစားလိုစိတ်ရှိတယ်ဆိုရင်မဖြစ်မနေအာကိုအာရာပြုတ်ရမယ်တရားကတော့တတိပဲဒါတတိရဲ့စွမ်းရည်တတိသုံးပါးကိုပိဋကပေါင်းသူတော်တို့ထိုက်တဲ့လောက်တော့ရိပ်မိသွားမယ်လို့ဦးဇင်းထင်နံပါတ်1တတိယစွမ်းရည်တတိဘာလဲဆိုရင်တတိထားနေခြင်းအားဖြင့်မကောင်းမှုကိုရှောင်ပြီးသားဖြစ်တယ်တတိဆိုတဲ့အပမာဒတရားသည်မိမိတန်တန်ကိုမကောင်းမှုတွေဝင်ရောက်နှိပ်စက်ဖို့အခွင့်မသာအောင်မကောင်းမှုကိုဝင်မလာဖို့အတွက်ကာကွယ်နိုင်တဲ့တားဆီးနိုင်တဲ့စွမ်းရည်တတိအပြည့်အဝရှိတယ်ဒကာသမားတို့ဦးဇင်းတို့ရဲ့စိတ်ကလေးဘေးကင်းဖို့လုံခြုံဖို့ချမ်းသာဖို့အတွက်အကုသိုလ်တွေဝင်ပြီးတော့မနှိပ်စက်ဖို့အတွက်တတိကအလုံးဂျုံဆုံးကာကွယ်ရေးတာဝန်ကိုယူနိုင်တယ်ဒါတတိယနံပါတ်1အစွမ်းဒါကြောင့်တတိယဒီဘလို့အစွမ်းရှိလဲလို့မေးရင်မကောင်းမှုကိုရှောင်ကျင်ပေးတဲ့အစွမ်းရှိတယ်မကောင်းမှုကိုတားဆီးပေးတဲ့အစွမ်းရှိတယ်ဆိုရင်တော့ပို့ပြီးတော့စကားလေးချောမယ်ပေါ့မကောင်းမှုကိုတားဆီးလိုက်ခြင်းအဖြစ်မကောင်းမှုကိုရှောင်ကျင်ပြီးသားဖြစ်သွားတယ်လို့မဆိုနိုင်ဘူးလားဆိုနိုင်တယ်ဒါကြောင့်မကောင်းမှုကိုရှောင်ကျင်တယ်ဆိုရင်နံပါတ်1တတိယကိုအားကိုးရမယ်ဒါကြောင့်တတိယစွမ်းရည်တတိနံပါတ1ပြောပါဆိုရင်မကောင်းမှုကိုကာကွယ်တားဆီးပေးပါလေအမကိုတိုင်ဘူးလားကိုတိုင်တယ်နော်ကိုခန္ဓာမှာဖြစ်နေတဲ့သဘောဝတရားတွေရဲ့ပုံမှာတည်ထားနေတဲ့အခြေအမှာမကောင်းမှုဝင်မလာနိုင်ဘူးဆိုတာကိုလက်တွေ့သိအောင်နားလည်အောင်ကြိုးစားရင်းဖြင့်ဒီအဆုံးအမလေးကိုကိုယ့်ရဲ့စိတ်ထဲမှာပြည့်ပြည့်ဝဝလက်ခံနိုင်အောင်ကြိုးစားရမယ်သဘောပေါက်လားဦးဇင်းပြောတာအေးဒါနံပါတ်1တတိယစွမ်းပေါ့နောက်နံပါတ်2တတိယစွမ်းကဘာလဲဆိုတော့ကောင်းမှုကိုဆောင်မိသားဖြစ်သွားစေတယ်တည်ထားခြင်းအဖြစ်တတိရှိလို့ရှိရင်ကုသိုလ်ကောင်းမှုတွေဟာတဖြည်းဖြည်းနဲ့မိမိတဏ္ဍာမှာပြည့်စုံလာမယ်။မြတ်စွာဘုရားဘယ်လောက်ထိဟောထားလဲဆိုရင်ဦးဇင်းတို့တန်ရုပ်ပါဠိတော်မှာဟောထားလေးတခုရှိတယ်။အထက်မိုးကောင်းငင်မှာ၄မျိုးစုံတိုက်တယ်တဲ့။အရှိလေနောက်လေတောင်လေမြောက်လေနော်လေချမ်းလေနုလေဘူးလေအေးအစုံတိုက်တယ်တဲ့။တမိုးကောင်းငင်မှာအဲ့လိုပဲတတိပဋ္ဌာန်တရားပေါ်မြန်းနေတဲ့ပုဂ္ဂိုလ်တယောက်မိမိခန္ဓာမှာဖြစ်နေတာကိုသိထားပြီးတော့နေလိနေထားရှိတဲ့ပုဂ္ဂိုလ်တယောက်သူရဲ့တန်တာမှာတမပ္ပဒံတရား၄ပါးအဋ္ဌိပတရား၄ပါးအိန္ဒြေ၅ပါးဘူ၅ပါးဘုဇင်၇ပါးမဂ္ဂင်၈ပါးသတိပဋ္ဌာန်တရား၄ပါးပါအပါဝင်ဆိုရင်ဗောဓိပက္ခိယတရား၃၈ပါးရှုံသွားတယ်နော်အဲ့ဒီဗောဓိပက္ခိယတရား၃၈ပါးသည်သတိပဋ္ဌာန်တရားပွားများနေတဲ့ပုဂ္ဂိုလ်သတိထားပြီးတော့နေတဲ့ပုဂ္ဂိုလ်ရဲ့တန်တာမှာအလို့လိုပြည့်စုံလာမယ်ဟောဗောဓိပက္ခိယတရားဆိုတာကသူတော်ကောင်းတရားအလုံးတို့ရဲ့အနှစ်ချုပ်လို့မဆိုနိုင်ဘူးလားဆိုရနော်အဲ့ဒီမြင့်မြတ်တဲ့တန်ဖိုးကြီးမားတဲ့ဒီသူတော်ကောင်းတရားတွေဟာတတိထားနေခြင်းအဖြစ်တရားဓမ္မတို့ဦးဇင်းတို့ရဲ့တန်တာမှာပြည့်စုံလာမယ်။ဒါကြောင့်တတိရှိခြင်းအဖြစ်နံပါတ်1စွန့်ရည်တတိကိုပြောပါဆိုရင်ကောင်းမှုတွေပြည့်စုံလာမယ်။ကောင်းမှုကိုပြည့်စုံအောင်တတိကဆောင်ရွက်ပေးမယ်။ကုသိုလ်ကောင်းမှုဆောင်ခြင်းနဲ့ဆိုရင်တတိမပါလို့မရဘူး။တတိမပါရင်ဘယ်ကုသိုလ်မှမဖြစ်နိုင်ဘူး။တတိပါရင်တော့ဘကုသိုလ်ပဲဖြစ်ဖြစ်ဖြစ်နိုင်တယ်။ဒါကြောင့်ပိဋကပေါင်းသူတို့ကတတိယစွမ်းရည်တတိနံပါတ်1ကုသိုလ်က
သို့ကောင်းမှုကိုပြည့်စုံစေတယ်အဲ့ဒါကိုဦးဇင်းတို့လွယ်လွယ်လေးပို့ပြီးတော့ဆွဲအောင်မှတ်ခြင်းနဲ့ဆိုရင်တော့တတိရှိရင်အကုသို့မဖြစ်ဘူးတတိရှိရင်ကုသို့ရတယ်ဟောကုသို့ကိုရသွားတာလူတွေကကုသို့ရတယ်ဆိုရင်ဒါလေးကိုဝိုင်းလုံဆန်းမှကုသို့ရပါတယ်အပေးလိုက်ဆန်းမှကုသို့ရပါတယ်ကုသိုလ်ရတယ်ဆိုတော့မှအဲ့ဒီလိုအနေထားမျိုးလေးတွေကိုပြောကြတာမရှိဘူးလားရှိတယ်။ကဲတတိကလေးထားလိုက်စမ်းပါကုသိုလ်ရပါတယ်။ဒီလိုလေးဆိုရင်ပို့ပြီးတော့ကြည်ကြည်ပြန့်ပြန့်မရှိဘူးလားရှိတယ်။ဒါကြောင့်ဘေးသာပေါင်းတဲ့တော်တတိရဲ့စွမ်းရည်တတိနောက်နံပါတ်3ဆက်ပြီးတော့ပြောကြည့်မယ်နော်။ဘေးသာတို့ရိပ်မိပါပြီ။နံပါတ်3တတိရဲ့စွမ်းရည်တတိကစိတ်ကိုဖြူရှင်အောင်ကြိုးစားအထောက်ရရောက်သွားတယ်။တတိရှိခြင်းအပြင်တတိတိစိတ်ကိုဖြူရှင်အောင်ရှင်းကြော်လိုက်မယ်။ဒီနေရာမှာဦးဇင်းတို့ကိလေသာအညစ်အကြေးကိုသူရှင်းတဲ့သူအပိသက်ရှင်းကြော်ပေးတာကပညာရဲ့အစွမ်းပါ။ပညာဟာတန်ရှင်းစင်ကြယ်သေးတယ်။ဒါပေမဲ့ခက်တာကအဲ့ဒီပညာဆိုတာကတတိနဲ့ကင်းပြီးတော့မဖြစ်ဘူး။ဟုတ်ရဲ့လား။တကယ်ရှင်းကြော်တာကပညာကရှင်းကြော်နော်။သို့တော့အဲ့ဒီကိလေသာအညစ်အကြေးကိုရှင်းကျော်ပေးနိုင်တဲ့ပညာဆိုတာသတိမပါဘဲနဲ့မရနိုင်နော်ဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့သတိပဋ္ဌာန်တရားကိုပဲမြတ်စွာဘုရားကတတ္တနဝိသုဒ္ဓိယစိတ်ဖြူရှင်တန်ရှင်းဖို့ဆိုတဲ့အတုံးနှုံးနဲ့ဓာတ်တိုက်ဟောထားတာဘုံဆိုသတိရှိရင်ပညာကလာမှာနောက်ဦးရှင်တို့သတိပဋ္ဌာန်တရားမှာဟောထားတာလေးရှိတယ်လေမိမိခန္ဓာမှာသတိထားနိုင်မယ်ဆိုကြပါစို့ထိမှုသဘောမှာအဓိကသတိထားမယ်ဆိုရင်ဒါကာယ ानु ပတ္တနာတွေကိုအကျုံးဝင်နေပေါ့နော်ထိတာကိုတစ်လက်ဆက်ခုဦးဇင်းတို့ရှင်လွန်ဆရာတော်ကြီးတို့နော်ဆရာဆရာတော်ကြီးတို့ယဟန္တာဆိုပြီးတော့နော်အလွန်ထင်ရှားတဲ့ဆရာတော်ကြီးတွေသူတို့ဘာလုပ်သွားဆိုဒီထိမှုတိမှုကိုပဲသတိပြုသွားတော့ဒီထိမှုကိုပဲသတိထားတာဟုတ်လားအဲ့ဒါဘာတော့ဆိုတော့ကာယ ानु ပတ္တနာသတိပဋ္ဌာန်ထိမှုသဘောတွေဟာတစ်လက်ဆက်တနေရာမဟုတ်တနေရာသူအမြဲတမ်းဖြစ်နေတယ်ဒါကိုတတိဒါရမယ်နော်ဘယ်နှမှာပဲဖြစ်နေဖြစ်နေထင်ရှားတာကိုလိုက်ပြီးတော့တတိထားအဲ့လိုတတိထားလို့ရှိရင်ပိသက်ပေါင်းတို့ကောင်းတို့ဦးဇင်းတို့ရဲ့ဒီတတိရဲ့စွမ်းရည်တတိကအဋ္ဌိကာယောတိဝါပနတတတိပိစုပတိတာဟောတိအဓိပ္ပာယ်ကမပြောလို့ဆိုတော့ရုပ်ကာယတွေပဲဖြစ်နေတယ်ပုဂ္ဂိုလ်တ attva ဖြစ်နေတာမဟုတ်ဘူးလို့အခြေခံကြတဲ့ပထမအဆင့်ဉာဏ်ပညာကိုရလာတယ်ပုံမှန်သတိမထားဘဲနဲ့နေလို့ရှိရင်ငါသူဆိုတဲ့အမြင်နေနဲ့နေနေတာအမြင်လည်းငါမြင်လိုက်တာပြောရင်လည်းငါပြောမယ်ငါတွေးနေတယ်ငါဆိုတာနဲ့ပဲနေတယ်တက္ကရာဒိဋ္ဌိတန်လန်းနဲ့နေတယ်ပေါ့ဟုတ်လားတကယ်လို့ထင်ရှားတဲ့သဘောဝါတစ်ခုခုကိုသတိထားလိုက်တာနဲ့အဲ့ဒီတက္ကရာဒိဋ္ဌိကအဲ့ဒီအချိန်မှာဝင်လို့မရဘူးဘောဆိုအဲ့ဒါဟာငါလည်းမဟုတ်ဘူးသူလည်းမဟုတ်ငါဆိုတဲ့အမြင်ပျောက်တယ်အဋ္ဌိကာယောတိရုပ်ကာယပဲရှိနေတယ်ငါသူမရှိဘူးဆိုတာကိုတခါလေကန့်ထုတ်လိုက်တော့ဟုတ်လားအဋ္ဌိကာယောတိဝါပနတတတိပိစုပတိတာဟောတိရုပ်ကာယပဲဖြစ်နေတယ်ဆိုတော့အတိကလေးတတိကလေးအဲ့ဒီအချိန်မှဖြစ်လာတယ်အဲ့ဒီတတိကဘာဖြစ်တုံးဆိုတော့ယာဝတေဝညာဏပတ္တာယယာဝပဋိတ္တိမတ္တာယအာနိတိဒောစဝိရတ္တိနတ်စကိဉ္စီလောကေဥပါရိယတိဒီပါဠိလေးတွေကအလွန်တရာမှတတိပဋ္ဌာန်တရားပေါ်များတဲ့ပုဂ္ဂိုလ်တွေအတွက်အတက်စရာကောင်းတယ်ပေါ့ယံဝတေဝညာဏမတ္တယအဲ့ဒီတတိဟာတဲ့အစစ်စစ်ဉာဏ်ပညာတွေတိုးပွားသွားဖို့ရာအလွတ်ငါဖြစ်တယ်တဲ့။နော်ဉာဏ်တွေအစစ်စစ်မြင့်မားသွားဖို့အဲ့ဒီတတိကအကြောင်းခံပဲ။ယံဝတေဝပဋိတ္တိမတ္တယတဲ့နောက်ထပ်တတိတွေအားကောင်းလာဖို့အတွက်အကြောင်းဖြစ်တယ်တဲ့။တတိထားမှတတိကောင်းမှဒါပြောတာ။အာတတိမကောင်းမှဘူးကွာ။တရားမှတ်ရတာလဲစိတ်တရားလွင့်နေတာ။တတိတွေကိုထပ်ဖြစ်အောင်လုပ်ပါများမှနောက်တတိတွေကအကောင်းလာအောင်ရှိတတိကိုထားမှနောက်တတိတွေအကောင်းလာမှာဟုတ်ရဲ့လားအေးအဲ့လိုဆိုရင်ဘာဆက်ဖြစ်လာမလို့ယဝတေဝညာဏပတ္တာယပဋိတ္တိမတ္တာယအနိတိဒောစဝိရတ္တိနာသကိဉ္စီလောကေဥပါရိယတိဟောဒီလောကကြီးမှာဘာကိုမှမမိတွယ်ဘဲနဲ့ဘယ်အရာကိုမှမစွဲလန်းဘဲနဲ့လွတ်လွတ်လပ်လပ်ပေါ့ပေါ့ပါပါအေးအေးချမ်းချမ်းအဲ့ဒီပုဂ္ဂိုလ်နေနိုင်နေတဲ့တတိယစွမ်းရည်တတိဟုတ်လားဒါကြောင့်ပိသက်ပေါင်းသူတော်ကောင်းတို့တတိရှိနေခြင်းအဖြစ်နော်စိတ်ကိုဖြူရှင်တန်ရှင်းအောင်ကြိုးစားအထုတ်ပြီးသားဖြစ်နေတယ်ဟုတ်လားစိတ်ကိုဖြူရှင်တန်ရှင်းအောင်ကြိုးစားအထုတ်ရတယ်မကဘဲနဲ့အလွန်မြင့်မြတ်တန်ရှင်းစင်ကြယ်တဲ့သဘောဝတရားတွေပါစက်တိုက်ကြီးဖြစ်မသွားဘူးလားဖြစ်သွားတယ်ဒါကြောင့်ဦးဇင်းတို့ပိသက်ပေါင်းသူတော်ကောင်းတို့တတိယစွမ်းရည်တတိဘယ်နှမျိုးတော့
အကုသိုလ်တွေမကောင်းမှုတွေဝင်ရောက်နှိပ်စက်ဖို့အခွင့်မသာအောင်တတိဟာကာကွယ်တာရှိပေးတယ်တတိရှိနေခြင်းအဖြစ်ကုသိုလ်ကောင်းမှုတွေဟာပြည့်စုံလာမယ်တတိရှိနေခြင်းအဖြစ်မိမိရဲ့စိတ်ဓာတ်ဟာဖြူစင်တန်ရှင်းနေတယ်ယေရှုဘုရားရဲ့အဆုံးအမတွေကိုအလုံးလိုင်းနာရရောက်မနေဘူးလားကြောင့်လဲနော်ဒါကြောင့်မြတ်ဗုဒ္ဓရဲ့အဆုံးအမဖခင်အဆူစုတို့ရဲ့အဆုံးအမကိုလိုင်းနာခြင်းနဲ့ဆိုရင်တတိမ
လို့ဒီလိုနားလည်လို့မရဘူးလားရတယ်ဒါကြောင့်မဲ့ဒီတတိကိုမြတ်စွာဘုရားကအပမာဒဆိုတဲ့အတုံးတုံးလေးနဲ့အပမာဒီနာတမ္ပါဒိဌဟောနေတိုင်းနေတိုင်းဒီလိုကြားဘူးပါလေခြေစည်းအင်းမြန်မှာခြေတော်တော်ကိုရေးစည်းပြီးတိုင်းပြီးတိုင်းဒုံလဘ105ပါးကိုဟောပြီးတဲ့နောက်မှာဒီအပမဒေနသမ္ပါဒေထဆိုတာကိုဟောတယ်။နေ့တိုင်းဒီအဆုံးအမကိုပေးတယ်တဲ့။နှစ်မိနစ်တုန်းကပေးပြီးသားတနေ့ကပေးပြီးသားဒီနေ့တော့မပေးတော့ဘူးလို့အဲ့လိုရဲမရှိဘူးတဲ့။ဓာတ်ကွာစပြီးတော့ဘယ်လောက်လေးနဲ့နေတယ်လဲဆိုတာမသိနိုင်ဘူးလား။ဒါကြောင့်ဦးဇင်းတို့ရှေးတုန်းကပညာရှိသူတော်ကောင်းကြီးတွေကတိလပေးပြီးရင်တရားဓမ္မတွေကိုပါပြောတော့အပမဒေနသမ္ပါဒေထအဆုံးအမအားလုံးတို့ရဲ့အနစ်ချုပ်အတူဆုံးအဆုံးမအကောင်းဆုံးအဆုံးမအပမာဒနေတိုင်းဆုံးမရတာအာမယလို့ဆိုတဲ့အတိဘယ်မျိုးလို့ဆိုရမယ်ထင်ပါရဲ့ဟောနောက်ဆုံးပရိနိဗ္ဗာန်စံဃာနီးပစ္စည်းမဝဆနာနောက်ဆုံးစကားဆိုပြီးတော့လည်းဗာပြောသွားဒီအပမာဒိနာတမ္ပါဒေထပဲပြောသွားတာပဲအဲ့ဒီမှာတော့ဦးဇင်းတို့ဝေယဓမ္မသင်္ခါရာဆိုတဲ့စကားလုံးလေးတော့ပါသေးတယ်ပေါ့ဝေယဓမ္မသင်္ခါရာပြောတာတော့အဲ့ဒါကသင်္ခါရတရားတွေဟာဘယ်သင်္ခါရတရားမှတည်မြဲနေတာမဟုတ်ဘူးလို့ပြောတာ။အဲသင်္ခါရလို့ပြောလိုက်ရင်လေစိတ်ကဘေးကအရာတွေကိုသွားပြီးတော့တွေးမိမှဆိုရတယ်။အဓိကသဘောပေါက်ဖို့ရာကသင်္ခါရဆိုတာကိုယ်ခန္ဓာကိုယ်ကြီးလို့သဘောပေါက်ရပါ။ဆိုလိုတာကကိုယ့်ရဲ့ခန္ဓာမှာဘယ်လိုသဘောဝတွေပဲဖြစ်လာဖြစ်လာစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာဘာပဲဖြစ်ဖြစ်ပါဖြစ်ချင်တာဖြစ်ပါစေဖြစ်လာတဲ့တရားဘယ်တရားမှမတည်မြဲဘူးလို့သိရမှာ။ဝိယဓမ္မသင်္ခါရဆိုတာအဲ့ဒါပဲ။ဘာဖြစ်ဖြစ်ဖြစ်ချင်တာဖြစ်ဖြစ်တော့ဖြစ်တာပဲဒါပေမဲ့ဘယ်အရာမှတည်မြဲနေတာမဟုတ်မြင်တာလည်းမြင်ပြီးပြီးတယ်ကြားတာလည်းကြားပြီးပြီးတယ်နောက်တစ်ထပ်မြင်တာနောက်တစ်ထပ်ကြားတာရှိမဲအဲ့ဒါလည်းတည်နေတာမဟုတ်သူလည်းပြီးသွားတာပဲတလဆက်ဖြစ်ပေါ်မှုကအလွန်မြန်ဆန်တဲ့အရှိန်အဟုန်နဲ့အစားထုတ်ပြီးဖြစ်တဲ့အတွက်ကြောင့်ဒကာဓမ္မတို့ဦးဇင်းတို့တွေကတော့အမြဲတမ်းရှိနေတယ်လို့ထင်တယ်တကယ်တော့အမြဲကဘာမှမရှိဘူးနိဗ္ဗာန်ချမ်းသာပဲရှိတယ်ဟုတ်လားသင်္ခါရတရားဘေးသင်္ခါရတရားမှာအမြဲမရှိဘူးเนาะအကြောင်းတိုက်ဆိုင်လို့ဖြစ်လာတယ်ပြီးတော့ပျောက်ကွယ်သွားတာမရှိတော့ဒါသူတို့ရဲ့သဘာဝဟုတ်လားအဲ့ဒါလို့သင်္ခါရတရားတို့ရဲ့မတည်မြဲပုံကိုကောင်းကောင်းနားလည်အောင်ကြိုးစားခြင်းဖြင့်အပမာဒဆိုတဲ့တတိတရားလက်ကင်ထားပြီးတော့သူတော်ကောင်းတရားကိုပြည့်စုံအောင်ကြိုးစားရမယ်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်အောင်ကြိုးစားရမယ်ဆိုပြီးတော့ဒါမြတ်စွာဘုရားပစ္စည်းမဝဆနာနောက်ဆုံးစကားကိုအမိန့်ရှိပြီးတော့တိန်တိဗံစံသွားတာဒါဒီကနေ့ဦးဇင်းပြောတဲ့တရားစကားတွေပိဋကပေါင်းသူတော်ကောင်းတို့မကြဘူးတဲ့စကားအကြောင်းအရာဘာမှမပါဘူးအကုန်ကြဘူးပြီးသားဒါပေမဲ့လို့အလွန်မှစဉ်းစားเสียရကောင်းတဲ့နှမမေ့တဲ့နဲ့အဆုံးအမတွေလို့ဦးဇင်းတို့ထင်ပါတယ်ဟုတ်လားအေးဒါကြောင့်ဒီကနေ့မြတ်ဗုဒ္ဓဤအဆုံးအမနဲ့တတိဤအစွမ်းဆိုပြီးတော့တရားကောင်းစဉ်လေးပြီးပြီးတော့ပိဋကတော်ကိုတဏှာကြီးလောက်ဦးဇင်းတို့တရားစကားပြောပါတယ်နော်လက်ပြောခဲ့တဲ့စကားတွေကိုအကုန်လုံးပြန်ပြီးတော့အနှစ်ချုပ်ကြည့်မယ်နော်မြတ်ဗုဒ္ဓဤအဆုံးအမဆိုတဲ့ခေါင်းစဉ်အောင်မှာအဆုံးအမဘယ်နှချက်ပြောကြတော့များ၃ချက်မကောင်းမှုရှောင်ကောင်းမှုဆောင်ဖြူအောင်ရှိကိုထားမကောင်းမှုကိုရှောင်ဖို့ဘာကြောင့်ဖရာအဆူစုတမ်းမြစ်တော်မူခဲ့တာလဲဗျာဆင်းရဲမှဆိုလို့ဟုတ်ပြီနော်ကောင်းမှုကိုရှောင်ကြဖို့အမြဲတစေပြုလုပ်ကြဖို့ဘာကြောင့်ဖရာအဆူစုတိုက်တွန်းခဲ့တာတို့မေးရင်ချမ်းသာစေခြင်းလို့ဟုတ်ရလားစိတ်ကိုဖြူအောင်ထားရမယ်လို့ဘာကြောင့်အဆုံးမတော်မူခဲ့တာလဲလို့မေးရင်တော့စိတ်ရဲ့အရေးအသွေးတွေမြင့်မားလာဖို့လွယ်လွယ်ဖြစ်ခြင်းနဲ့ဆိုရင်တော့မဖြူသေးလို့မို့ဖြူအောင်ကြိုးစားခိုင်းတာဟုတ်လားအဲ့ဒါလို့ဆိုရင်ဦးဇင်းတို့ပေးတဲ့ပေါင်းသူတော်ကောင်းတို့မကောင်းမှုကိုလည်းရှောင်ပြီးသားဖြစ်အောင်ကောင်းမှုကိုလည်းရှောင်ပြီးသားဖြစ်အောင်စိတ်ကိုလည်းပဲဖြူစီအောင်ကြိုးစားပြီးသားဖြစ်အောင်ဘယ်တရားကိုအာကိုကြရမလို့တတိဆိုတဲ့အပမာဒတရားကိုအာကိုကြရမယ်ဟုတ်လားတတိထားနေခြင်းအားဖြင့်မကောင်းမှုကိုဓာစီပြီးသားဖြစ်တယ်။ကောင်းမှုကိုဆောင်ရွက်ပြီးသားဖြစ်တယ်။စိတ်ကိုဖြူအောင်ထားပြီးသားဖြစ်တယ်။အဲ့ဒါသိပင်နဲ့တတိယအစွမ်းတတိလို့မဆိုနိုင်ဘူးလားဗျာ။ဆိုနိုင်တယ်။မြတ်ဗုဒ္ဓဤအဆုံးအမနဲ့တတိဤအစွမ်းနဲ့ဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့သည်တ
တတိတရားအပမာဒတရားလက်ကင်ထားပြီးတော့မကောင်းမှုကိုရှောင်နိုင်ကြတဲ့ကောင်းမှုကိုရှောင်နိုင်ကြတဲ့စိတ်ကိုဖြူအောင်ထားနိုင်ကြတဲ့မကောင်းမှုကိုရှောင်တယ်ဆိုရင်ဆင်းရဲဒုက္ခကိုလည်းရှောင်သွားရောက်တယ်လို့တစ်ဆက်တည်းတွဲပြီးတော့နားလည်ရမှာနော်ကောင်းမှုကိုရှောင်တယ်ဆိုရင်ချမ်းသာဒုက္ခဖြစ်ပေါ်အောင်ကြိုးစားနေရရောက်တယ်လို့တစ်ဆက်တည်းအကြောင်းအကျိုးဆက်ပြီးတော့နားလည်ရမှာနော်အေးအဲ့ဒါလိုမျိုးမဆင်းရဲအောင်ချမ်းသာအောင်စိတ်ကိုဖြူစင်အောင်ကြိုးစားရင်းဖြင့်နိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်သည့်ဒီစိတ်တည်းရဲ့အည်သွေးတွေမြင့်မားအောင်ဟုတ်လားမကောင်းမှုရှောင်နိုင်ကြတဲ့ကောင်းမှုရှောင်နိုင်ကြတဲ့စိတ်ကိုဖြူအောင်ထားနိုင်ကြတဲ့သူတော်ကောင်းတွေဖြစ်ကြပါစေလို့ဦးဇင်းတို့ဆန္ဒပြုပြီးတော့မေတ္တာပို့ရင်းဖြင့်ဒီကနေ့တနေ့သာနော်တရား3ချိန်ဟောတယ်နော်မေတ္တာပို့ပြီးတော့အဆုံးသတ်ကြရအောင်ဟုတ်လားဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗဗုဒ္ဓတုဝါဝေနတရာဒုက္ခိဘွန်တုတိဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗဓမ္မနုဝါဝေနတရာဒုက္ခိဝန္တုတိဘဝတုသဗ္ဗမင်္ဂလရက္ခန္တုသဗ္ဗဒေဝတာသဗ္ဗသံဃနုဝါဝေနတရာဒုက္ခိဝန္တုတိတေတုမကံတင်တရားနာပိသဗ္ဗံသူတော်ကောင်းတို့သာဒါအလုံးသောတတဝအနန္တတို့အားသဗ္ဗမင်္ဂလလောကီလောကုတ္တရာကောင်းဆိုသမျှမင်္ဂလာဝဝတိဘဝတုကောင်းဆိုဟာမသွေဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာစောင့်ကြံနေကြကုန်သောနတ်မိမိတို့အိမ်မှာစောင့်ကြံနေကြကုန်သောနတ်မိမိတို့သာသနာမိမိတို့ကဘာမှာစောင့်ကြံစောင့်ကြံနေကြကုန်သောနတ်မြတ်ကောင်းနာပေါင်းတို့ကလည်းပဲရက္ခဏတို့ကောင်းစွာမသွေစောင့်ရှောက်တော်မူနိုင်ကြပါစေတည်းသဗ္ဗဗုဒ္ဓတို့ဘဝေနခေငါဝါလူသည်စုမကပွင့်တော်မူကြရဲသုတ္တရဘဗျာရှင်ကိုတော်မြတ်တို့ရဲ့တကူတည်စွာအာနုဘောတော်တို့ရောက်၎င်းသဗ္ဗဓမ္မတုဘဝေနမေလီရန်ဖူလီရန်နိဗ္ဗာန်ပရိတ္တိဟုဆိုသောစေတံသောတရားတော်မြတ်တို့ရဲ့တကုတ်တီသောအနုဘောတော်တို့ကြောင့်၎င်းသဗ္ဗသံဃတုဘဝေနမေကထံလေးယောက်ပလထံလေးယောက်ဟုဆိုသောရှင်အောင်တော်ရိယသံဃာရှင်မြတ်တို့နှင့်တကွာတိလကုံသမာဓိကုံပညာကုံတို့နှင့်ပြည့်စုံတော်မူကြတဲ့သမုဒိသံဃာအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကုတ်တီသောအနုဘောတော်တို့ကြောင့်၎င်းသရဏေယောညပါဘေကမဆိုင်ခြင်းရှိတိုင်းခြင်းရှိတိုင်းဒုက္ခီကိုစိတ်နှပြကြံမှချမ်းသာခြင်းရှိကြကုန်သည်ဘဝတုကောင်းစွာမသွေဖြစ်တော်မူကြပါစေတည်း